ကျမ်းမာခြင်းစိတ်ရှမ်းသာခြင်းနဲ့ပြည့်စုံကြပါစေကြောင်းမေတ္တာအာတိဒမေတ္တာပဋ္ဌနာများပို့လှုပ်ပြီးတော့အမျိုးဘာသာသာသနာကိုမျက်နှာတံမိုးထားကြသူတို့ကစုပေါင်း၍ဆင်ရင်ကျင့်ပါပြုလို့အတော်ဓမ္မဘူဇာသဘင်ကို เมตตาอาทิตะเมตตาปัฏฐานะเนี่ยสัตว์เต็มลุพ่นเสร็จไปธรรมบูชาตะเป็นสัตว์เต็มพ่นเสร็จได้เฉยมาเตียนนาปริตัยยิชินนายีโทบิลุมินิ 20 ဆွမ်းလောင်းအသင်းသူအသင်းသားများအမျိုးဘာသာသာသနာကိုမျက်နှာတံမိုးထားကြတဲ့ဘုရားဘာသာဝင်တော်တော်စင်များအလုံးစုပေါင်းပြီးတော့ဆင်ရင်ကျင်းပါပြုလုပ်ကြတဲ့ဓမ္မပူဇာသဘင်ဒီမှာတော့ဝါတွင်အထူးတရားပွဲဒီလိုခေါင်းစည်းတတ်ထားတယ်ဝါတွင်အထူးတရားပွဲဆိုတဲ့ခေါင်းစည်းထက် ဦးဇင်းတို့ယင်ထဲမှာဦးဇင်းတို့နှလုံးသားထဲမှာဘာကိုအာယုံပြုတ်နေရမလဲဆိုရင်မကြခင်သတင်းကျွတ်လာပြီရောက်တော့မယ်သတင်းကျွတ်လာပြီဒီဘုရားဘာသာဝင်တို့အတွက်အလွန်ကိုအလေးအမြတ်ထားအပ်တဲ့နေ့တနေ့ပဲဘုရားဘာသာတွေရဲ့ဘုရားဘာသာဝင်တွေရဲ့အခါတော်နေ့တွေမှာသတင်းကျွတ်လာပြီဒီဘာအခါတော်လဲအဘိဓမ္မာ အခါတော်နေ့သတင်းကျော်လာပြီအဘိဓမ္မာအခါတော်နေ့ဘာကြောင့်ခေါ်တယ်လဲဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးပွင့်တော်မူဖို့အတွက်ပဋိသင်္ဍေတည်၍ကိုဝင်လွယ်၍မွေးဖွားပေးခဲ့ရတဲ့မြတ်စွာဘုရားရှင်ရဲ့အမေဟာဖခင်အလောင်းတော်ကိုမွေးပြီး9ရက်နောက်မှာနိုင်ဝါဆန်းတယ်မလား နိုင်ဝါဆံပြီးတော့ဘယ်ကိုရောက်တာဝရိန္ဒာမှာတန်တုတ်တိတဆိုတဲ့နတ်သားရဲ့တန်တုတ်တိတဆိုတဲ့အမည်နဲ့တာဝရိန္ဒာနတ်ပြည်မှာနတ်သားသွားဖြစ်တာကိုဖျားဖြစ်ပြီးတဲ့နောက်မှာတို့များစဉ်းစားဖို့ကောင်းတာကတို့များစဉ်းစားရမှာကဖျားသည်ပင်လျင် မြတ်စွာဘုရားဟာလောကကြီးမှာအပြည့်စုံဆုံးလူသားပဲလူအပ်တယ်ဆိုတာဘာမှအရာအလုံးပြည့်စုံနေတဲ့ပုဂ္ဂိုလ်ပဲသို့တော်ဘလောက်ပဲပြည့်စုံနေတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မြတ်စွာဘုရားဒီဘာကိုအမှတ်ရခဲ့တယ်လဲအမေရဲ့ဂျေဇုဘာရဲ့ဂျေဇုအမေရဲ့ဂျေဇုဟာငါဟာဒါငါဘဝတွေရဲ့နောက်ဆုံးဘဝပဲ နောက်ဆိုအမေဆိုလည်းဖြစ်လာတော့မှာမဟုတ်ဘူးအမေသတိရစရာမလိုပါဘူးရဲ့လို့မရှိဘူးခေတ်ကာလဒီခေတ်ဒီကာလပြန်ကြည့်လေပညာလေးများပြည့်စုံလာရင်စီးပွားရေးလေးများကောင်းမွန်လာရင်ဖဝါလက်နှလုံးပခုံးလက်နှစ်သက်ကမွေးဖွားပေးကြရတဲ့မိဘနှစ်ပါးအတော်များများပါဖြစ်ကြတယ်လေမိကြတာဟာလောကရဲ့တဘာဝဖြစ်နေတယ် တမန်တော်ဘုရားဖျားရှင်ကိုတော်မြတ်ကြီးသည်မိခင်ရဲ့ဂျေဇူးကိုမမေ့ဘဲနဲ့ဝါရင်သုံးလပတ်လုံးတာဝရင်သာနတ်ပြည်မှာအမေကိုဂျေဇူးဆက်တဲ့အနေနဲ့အဘိဓမ္မာတရားဒေသနာတော်တွေကိုဟောပြီးတော့ဝါရင်သုံးလရဲ့နောက်ဆုံးနေ့ဖြစ်တဲ့သရင်ကျွတ်လာပြီနေ့မှာလူပြည်ကိုပြန်ကြွတယ်နော်လူပြည်ကိုပြန်ကြွလာတယ်ဒါကြောင့် တို့များအားလုံးကတို့အခုကျင့်ပပြုလုပ်တဲ့ဟောဒီပူဇော်ပွဲကြီးကိုဓမ္မပူဇာသဘင်ကြီးကိုဘာတွေကိုရည်ရွယ်ရမလဲမိဘတွေအားလုံးရဲ့ဂုံကျေးဇူးမိဘတွေအားလုံးရဲ့ဂုံကျေးဇူးကိုနံပါတ်1အနေနဲ့ပူဇော်ပါနောက်ဒုတိယကမိဘကျေးဇူးကိုဟောမိဘကျေးဇူးကိုဆက်ပြီးတော့အဘိဓမ္မာဒေသနာတွေကိုဟောပြီးတော့မိဘကျေးဇူးဆက် တာဝန်ကြီးတဲ့တားတယောက်ဖြစ်ပြီဟေးလို့မကြွေးကြော်တော်လဲပဲအဲ့ဒီစိတ်မျိုးအဲ့ဒီနှလုံးသားမျိုးယင်မာထားပြီးတော့ပျော်ရွှင်စွာနဲ့ကြည်နူးစွာနဲ့ငါဟာ
ngago pidande ti mwe phwa pe ga de nga ye ame ye jesu re ko ji aung sat nai ga bi be so de myet swa phaya ko di goun myo ne tin sa ya da alon no te ngai da bo le mi ba ye jesu re ko ji aung sat nai ga de ta won ji de ta ta yauk a ni ne khaw mo yin kwot pi do ta warin da nat pi ga ni lu pi ko pyan yauk la de thong lo ka thot tha myet swa phaya shin ye goun do re ko yi mhan pi do ကျင်းပပြုတ်လုတ်တဲ့နံပါတ်1ဘာပူဇော်ပွဲမိဘဂျေဇုပူဇော်တဲ့ပွဲဘာပွဲမိဘဂျေဇုပူဇော်တဲ့ပွဲနံပါတ်2ဘာကိုပူဇော်တဲ့ပွဲဖခင်ကိုဂျေဇုပူဇော်တဲ့ပွဲဘာလို့တဲ့ပွဲဖခင်ကိုဂျေဇုပူဇော်တဲ့ပွဲတို့ရဲ့ဓမ္မပူဇာသဘင်ဒီမိဘတွေရဲ့ဂျေဇုကိုပူဇော်တဲ့ဓမ္မပူဇာသဘင်သမ္မာပူဇာသဘင်လို့အားလုံးရဲ့ယနေ့နှလုံးသားထဲမှာဒီအတိလေးနဲ့ခေါင်းစည်းတက်လိုက်ရင်ကဲဆရာစံနေပူရွေ့ပူရွေ့အတိပဲပြည့်စုံတဲ့ကျေနပ်ဆရာကောင်းတဲ့ဝန်တာဆရာကောင်းတဲ့ပူဇော်မှုမျိုးလေးဖြစ်မသွားဘူးလားဖြစ်ပါပါဘုရားအားလုံးရဲ့ယနေ့မှာအဲ့ဒီအတိုင်းကိုစီကိုစီနှလုံးသွင်းထားပါဒါတွေကိုပူဇော်မယ် မိပါရီရဲ့ဂုံကျေးဇူးကိုပူဇော်မယ်။နောက်ဘာကိုပူဇော်မယ်။မြတ်စွာဘုရားရှင်ကိုကျိုးဇူးပူဇော်မယ်။ဟုတ်ပြီနော်။တရင်ကြလာပြီနေရောက်ရင်တို့ဘုရားဘာသာဝင်နေအားလုံးစီမီးတွေထွန်းကြတယ်မဟုတ်လား။ပါကြောင့်ထွန်းတယ်လဲမသိတဲ့သူတွေအများကြီးရှိတယ်။တာဝရင်သာနတ်ပြည်ကနေပြန်ကြွလာတဲ့မြတ်စွာဘုရားကိုကျိုးဇူးပူဇော်ပြီးတော့ဘာလုပ်ကြတာလဲ။ စီမီတွေထွန်းပြီးတော့ဖျားပူဇော်ကြတာဒါကြောင့်တို့များရဲ့ဓမ္မပူဇာသဘင်သည်မိဘဂျေဇုပူဇော်တဲ့ပွဲတာဝရင်သာနတ်ပြည်ကနေပြီးတော့လူပြည်ကိုပြန်လဲကြွလာတဲ့မြတ်စွာဘုရားကိုကျိုးဇူးပူဇော်တဲ့ဓမ္မပူဇာသဘင်ကြီးလို့အားလုံးရဲ့ယင်ထဲမှာနှလုံးသွင်းပြီးတော့ဝမ်းမြောက်ဝမ်းသာပျော်ရွှင်ကြည်နူးစွာနဲ့တို့များတရားတော်တွေကိုနာယူကြကြည်ညိုကြ မမြောက်ဝမ်းသာနဲ့နာယူမှတ်သားကြီးညိုကြတာပေါ့ဗျာဒီတော့တရားနာပရိသတ်ရေတည်င်းကျွတ်ဆိုတဲ့ကာလသည်ဘုန်းကြီးတွေအတွက်တော့အပျော်ဆုံးပေါ့ဟုတ်တယ်မလားဘာဖြစ်လဲဝါရင်း၃လပတ်လုံးမသွားရညာအိမ်ညာနေမသွားရဘူးအဖေပဲသတိရရအမေပဲသတိရရဝါရင်းဆိုဘယ်မှမသွားဘူး ကိုကြောင့်ကိုကံနယ်နမိတ်စီးတတ်မှတ်ပြီးတော့အရှင်ကာလအပိုင်းခြားနဲ့ဒီအတွင်းနေရတာဝါကျုပ်ပြီဆိုဘာဖြစ်လဲဘုန်းကြီးတွေအားလုံးဘာဖြစ်လဲပျော်ကြပြီသွားရင်ရသွားပြန်ရပြန်ဒီလိုတွေဖြစ်သွားကြတာဒါကြောင့်ဆရာတော်တန်ခါတော်တွေဝါကျုပ်ပြီဆိုသိပ်ပျော်ကြတာဘောရဘာသာဝင်တွေအတွက်လည်းပဲတရင်ကျွတ်ဆိုတဲ့ကာလဟာမိုးရသည်နဲ့တတ်မှတ်တာဖြစ်တဲ့အတွက်ကြောင့်တရင်ကျွတ်ပြီဆိုရင
ပြောကြတယ်အားလုံးဘာဖြစ်ကြလဲပြောကြတယ်သို့တော့ခုမပြောနိုင်စရာလေးတွေကတွေ့တွေ့နေရတယ်ဟုတ်တယ်နော် ဟာသတင်းကြိုပြောမပြောခွင့်ရပါမလားအလုံးရဲ့ရင်ထဲမှာစိုးရိမ်မှုတွေနဲ့ထိတ်လန့်မှုတွေနဲ့တောကရောက်မှုတွေနဲ့အဲ့ဒီသတင်းကြိုဆိုတာရှိကိုမလုပ်နေရလဲဆောင်းဆိုင်ပြီးတော့တောကနေရောက်နေရတယ်ဒီနေ့မနက်လေးနာရီထိုးအိပ်ရာထတော့ဖုန်းနေတန်းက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 နေဖုန်းနေဝင်လာတယ်နံပါတ်1ကြားလိုက်ရတဲ့သတင်းကပါတယ်လေ စကိုင်းမြို့ဆောင်းဘုံညာရှင်ဇေရီတော်ကြီးရဲ့ကားပါကင်မှာဘုံကွဲတယ်ပထမဆုံးသတင်းဒုတိယဖုန်းတစ်ခုဝင်လာတဲ့စကိုင်းမြို့ကပြည့်စုံဆိုတဲ့ဟိုတယ်တက်ခုကန်တစ်ခုအတွင်းမှာဘုံကွဲတယ်နောက်ဆုံးသတင်းဝင်လာတယ်ဘာဖြစ်တယ်လဲရန်ကုန်မြို့လေကောင်ကထရိတ်တာဟိုတယ်ရဲ့ကိုးထက်မြောက်မှာဘာဖြစ်လဲ တရင်ကျိုးဆိုတဲ့ဟောဒီပျော်ရွှင်စရာတို့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံး ပြည့်စုံဆိုတဲ့ဟောဒီပျော်ရွှင်စရာတို့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံး
ပြောချွင် ជីနူးကြရမယ် ပြောချွင် ជីနူးနေကြရမယ် ဒီကာလမှာ မကြသေးခင်က တောင်ကူမှာ မန္တလေးမှာ ဒီတရက် နှစ်ရက် လေးအတွက်မှာ မြန်မာတနိုင်ငံလုံး စိုးရိမ်သောကရောက်စရာတွေ ဖြစ်နေကြရတယ် ဒီသတင်းတွေကြားနေရတယ် သို့သော် ဘုန်းကြီးတွေရော လူတွေရော ဆရာဆန်ရော အကုန်လုံး ဘာမှတော့ လုပ်မပေးနိုင်ဘူး ဒါတော့ အားလုံးကိုသတိပေးပါရစေ မြန်မာနိုင်ငံတစ်ခုလုံးကိုဖြစ်စေဘာသာတရားတစ်ခုခုကိုဖြစ်စေရည်ရွယ်ချက်ရှိသည်ဖြစ်စေရည်ရွယ်ချက်မရှိသည်ဖြစ်စေအလုံးသောဟောဒီမြန်မာနိုင်ငံအတွင်းမှာနေထိုင်နေကြတဲ့မိမိတို့ယုံကြည်ရာကိုကိုယ်ွယ်စည်းကပ်နေကြတဲ့ဘာသာဝင်အသီးသီးအလုံးတို့ပျော်ပျော်ပါပါပျော်ပျော်ရွှင်ရွှင်စိတ်ချမ်းသာကိုယ်ချမ်းသာနဲ့နေနိုင်ကြစေဖို့ရန်အတွက်အလုံးကုန်သောတတ္တဝါတွေ အကျမ်းဖတ်မှုတွေကိုလူလာကြကုန်သောဘယ်ဘာသာဝင်ကပဲဖြစ်ဖြစ်အကျမ်းဖတ်မှုတွေကိုပြုလုပ်ရှင်သောလိုခြင်းတွေသောတတ်မှတ်တွေသောကြံစီနေကြကုန်သောတတ္တဝါအပေါင်းအလုံးတို့ဘာဖြစ်လဲလောကသားတွေကိုတဏှာညာတာတတ်တဲ့ကရုဏာစိတ်များကိုစီကိုစီပေါက်ဖွားလာကြပါစေလောကကြီးတစ်ခုလုံးငြိမ်းချမ်းသွားအောင်တတ္တဝါတွေအလုံး ဟောဒီမြန်မာနိုင်ငံကြီးတစ်ခုလုံးရဲ့ငြိမ်းချမ်းရေးတွေကိုဘာသာဝင်အသီးသီးလူမျိုးအသီးသီးမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးရဲ့ငြိမ်းချမ်းရေးကိုတန်ဖိုးထားကြတဲ့လူသားတွေဖြစ်ကြပါစေလို့မပြတ်မလတ်အမြဲတမ်းမေတ္တာပို့နေဖို့ဒီသာလင်ကျုပ်တို့ရဲ့အားကိုးရပါဗျာဟုတ်ပြီနော်ဒါကြောင့်အားလုံးဘာလုပ်နေရမလဲ မေတ္တာပို့ယုံရှိတာပဲမေတ္တာပို့ယုံရှိတာပဲဒါကြောင့်တရားပွဲရဲ့အစမှာတရားမဟောခင်မနာခင်ဒါလေးအထုသတိပေးပါတယ်အိမ်ပြန်ရောက်ရင်ဘာလုပ်ရမလဲမေတ္တာပို့ပါဗျာအိယာထားလဲဘာလုပ်ရမလဲမေတ္တာပို့ပါဗျာအိယာဝင်လဲဘာလုပ်ရမလဲမေတ္တာပို့ပါဗျာဘလို့ပို့မလဲဘုံခွဲတဲ့သူတွေခွဲဖို့ကြံစီနေတဲ့သူတွေနောက်ခွဲအောင်မဲ့လူတွေဘာဖြစ်လဲ တတ္တဝါတွေအားလုံးကိုတနာကြပါငဲ့ညာကြပါကျင်နာကြပါမြန်မာနိုင်ငံတနိုင်ငံလုံးရဲ့ကောင်းကျိုးကိုလိုလားသောစိတ်များလင်းမြန်သာပေါက်ဖွားကြပါစေလို့တနေ့မယမနာနေ့စဉ်ပို့နေမှဘုံတန်တွေဝေးလိမ့်မယ်နော်ယင်ကမပို့ခဲ့ဘူးမဟုတ်လားဘုံဆိုကြတာနဲ့ဆဲတာဆိုတဲ့မေတ္တာပို့တယ်မဟုတ်လားသွားလုံးလို့မရဘူးဘာလို့ရမလဲ မေတ္တာနာနာဖို့ဟုတ်ပြီလားဒါလေးအထူးသတိပေးပါတယ်ဦးဇင်းတို့လည်စွန်းစားတိုင်းပို့နေတယ်ကုတွေသွားတိုင်းပို့နေတယ်ရေတောက်တိုင်းပို့နေတယ်တို့နိုင်ငံသူနိုင်ငံသားတွေအားလုံးရဲ့ကောင်းကျိုးစီးပွားတွေကိုလူလားစွာဖြင့်အားလုံးကရုဏာထားတတ်တဲ့စိတ်လေးတွေဘာသာတရားအသီးသီးလူမျိုးအသီးသီးဟောဒီမကောင်းတာတွေကိုဆောင်ရွက်နေကြတဲ့သူတွေရဲ့စိတ်တန်တန်တွေလှည့်မြန်စွာညီညာပါစေလို့အမြဲမေတ္တာပို့နေပါတယ် တို့တရားနာပရိသတ်များလည်းပဲဘာဖြစ်လဲမေတ္တာပို့ပေးတော်မူကြပါလို့အထူးသတိပေးပြီးတော့နှိုးဆော်ပါတယ်ဗျာဟုတ်ပြီနော်ဒီတော့ဆရာဆန်ကြီးဒီတရားပွဲတတိယပူဇာတော်ထဲဖို့ကောင်းနေပြီဘုံခွဲတဲ့သူတွေကုသိုလ်ရကြပါစေဆရာတို့ပြုသမျှဆရာဆန်ပြုတဲ့ကုသိုလ်တွေအားလုံးဟုတ်လားမေတ္တာများများပို့ရမယ်ဒီကုသိုလ်တွေရကြပါစေဒီကုသိုလ်တွေရ၍ တို့နိုင်ငံသူနိုင်ငံသားတွေကိုကောင်းကောင်းစောင့်ရှောက်နိုင်ပါစေမေတ္တာတွေရပါစေဒီကုသိုလ်တွေအားလုံးကိုအမျှဝေပါတယ်ဆိုများများမေတ္တာပို့ဘုန်းကြီးလေးပါးလောက်ပေါင်းပို့လိုက်ရင်တလုံးလောက်ရော့နေလားဗျာဟုတ်လားတကားဝင်းထွန်းမေတ္တာပို့အားကိုးရာမေတ္တာပဲရှိတယ်ကျုပ်တို့မှာနော်ဒါလေးအထူးသတိပေးပါတယ်ကဲတရားနာပရိသတ်ကြီးတို့များဟောကြားနာကြကြီးညိုကြမဲ့ တရားကောင်းစီလေးအားလုံးမလိုက်ချမ်းသာသောလူဖြစ်ဖို့ပြောလိုက်ချမ်းသာသောလူဖြစ်ဖို့ပါဗျာဒီတော့ဒီလူတွေအားလုံးဆင်းရဲခြင်းလားဆန်းသာခြင်းလားဆန်းသာခြင်းပါဗျာဆင်းရဲတဲ့လူပါရင်လက်ညှိုးထောင်ပါအောင်မအကုန်ချမ်းသာခြင်းတဲ့လူတွေကြည့်ပဲပေါ့ ဟုတ်လားအကုန်လုံးဘာလို့ရှင်တဲ့လူတွေကြည့်ပဲလဲ
ลูรอผิดหนีจ้าดาเวมะล่ะครับดาเวแม้บ่มาผิดจ้าบ่มะชั้นตาจ้าบ่ชั้นตาเลยโซดาไต่จีเนี่ยหนีနိုင်น่ะပြောดล่ะกายีซีနိုင်น่ะပြောดล่ะงวยกูยีโลต้องหนีနိုင်น่ะกูชั้นตาเลยหลูပြောมะล่ะหอดล่ะครับดาโซเค้าเหมียวรู้ป้ายสารไม่ใช่จริงอูบ่ไต่จีเนี่ยไม่หนีจริงอูบ่กายีเลยไม่ใช่จริงอูล่ะหอเปียไม่หู้ผู้โซ แต่ในนี้นายนากาจีซีนายนางวยกูยีโลต้องนายนาก็โลกะเยโลกะชั้นตาดิบวชนันตยาตะคู่ลงอั่วเบร่มมาไม่เป็ดไม่สีอเมตีณีแม้ชั้นตาฤทธิ์ดอกหอบบ่มาล่ะหอบครับบ่หอบผู้โดดโหลดบ่รู้อัพผู้ล่ะรู้อัพได้ดิรอโดก็โลกะเยชั้นตาดิยอโลกุตระเยชั้นตาดิยอ လူဘဝလူကာလကိုရောက်လာပြီးတဲ့နောက်မှာလောကလောကုတ္တရာနှစ်ဖျားသောရှမ်းသာတွေရအောင်ဘယ်လိုကြိုးစားအားထုတ်သွားကြမလဲဒါလေးကိုတို့များခေါ်ကြနာကြကြင်ညိုကြရအောင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဇေတဝံကနေပြီးတော့တာဝတိမြို့တဲကိုဆုံးခံဝင်တဲ့တရားမှာလမ်းမှာတွေ့တဲ့လေသမားပုံနာအိုတယောက်ကမြတ်စွာဘုရားကိုမေခွန်းနေမေးတယ် တို့တရားနာပရိသတ်များဂရုစိုက်ပြီးတော့နာကြည့်ပါဘဂဝါဘုံတော်ကြီးတော်မူသောမြတ်စွာဘုရားတမန်တော်ခေါ်ရမောဟောရီလောကတန္တရာလဲမှဖယားဖယားလိုထင်ရှားကြောကြနေတယ်ခေါ်ရမလိုခေါ်တဲ့အိုဖယားတန္တရာကမဏီယံဟောရီလောကတန္တရာလဲမှမယံတပြည့်တော်တို့တည်းသည် လောကဒုက္ခသာဒီနံဇနီးမယသမိသားတို့နဲ့ပျော်ပျော်ကြီးနေခြင်းနဲ့လောကရဲ့ချမ်းသာနံပါတ်၁ပါချမ်းသာလောကချမ်းသာပါချမ်းသာလောကဒုက္ခသာဒီနံဇနီးမယသမိသားတို့နဲ့ပျော်ပျော်ကြီးနေနိုင်ကြတဲ့လောကရဲ့ချမ်းသာတန်တိပါတံဒုက္ခတို့ခရီးကင်းဝေးတဲ့ ဘဝတန္တရာတစ်ခုလုံးမှာအစဉ်အမြဲအမြဲမပြတ်သောကဒုက္ခကိုကင်းဝေးတဲ့နိဗ္ဗာန်တည်းဟူသောချမ်းသာချမ်းသာကဘယ်နှမျိုးနှမျိုးပါဗျာနံပါတ်၁ပါချမ်းသာနံပါတ်၂ကနိဗ္ဗာန်ချမ်းသာလောကချမ်းသာနဲ့နိဗ္ဗာန်ချမ်းသာမယံတပြည့်တော်တို့တည်းတွင်သည် လောကဒုက္ခသာဒီနံဇနီးမယသမိသားတို့နဲ့ပျောဆန်းရာဖြစ်တဲ့လောကရဲ့ချမ်းသာတန်တိပါတံဒုက္ခဒုက္ခကိုကင်းဝေးတဲ့နိဗ္ဗာန်တည်းဟူသောချမ်းသာဤတရားနှစ်ပါးကုန်သောဤနှစ်ပါးကုန်သောချမ်းသာတို့ကိုလိုချင်ကြကုန်သောဓမ္မကြကုန်သောအမြဲမပြတ်တောင်းဆူရွှေနေကြကုန်သောတပည့်တော်တို့တည်းသည် ကတံကိမထံအဘယ်ကဲ့သို့သောအကြောင်းတရားတွေကိုပြုလို့ကြိုးစားကြမယ်ဆိုရင်အဲ့ဒီနှစ်ပါးကုန်သောရှမ်းသာတွေကိုတပည့်တော်တို့ရနိုင်မှာပါလဲအရှင်ဖေယ။လောကလူသားတွေသည်နေစဉ်နေတိုင်းရှမ်းသာဘဏမျိုးကိုဆူတောင်းနေ။ဘာနဲ့ပါ?လောကရဲ့ချမ်းသာနဲ့နိဗ္ဗာန်ရဲ့ချမ်းသာကို တပည့်တော်တို့တွေရပါလို့ဤရောက်ပါလို့ဤလို့အမြဲမပြတ်ဆုတောင်းမနေဘူးလားဆုတောင်းနေပါဗျာဆုတောင်းနေုံနဲ့ရမှာလားကြိုးစားမှရမှာလားကြိုးစားနေပါဗျာမြတ်စွာဘုရားဟောဒီလောကရဲ့ချမ်းသာနိဗ္ဗာန်ချမ်းသာဒီချမ်းသာနှမျိုးလိုလားတောင်းတနေကြတဲ့တပည့်တော်များဒီချမ်းသာတွေရဖို့ဘယ်လိုများလို့ရမလဲဖရာ ဒီမေခွန်လေးမေးဖို့မကောင်းဘူးလားမှန်ပါဗျာတို့တရားနာပရိသတ်များဘယ်ဘုန်းကြီးကိုမေးဘူးလဲမေးဖို့ပါဗျာဘယ်ဘုန်းကြီးကိုမမေးဘူးပါဗျာမမေးဘူးဘူးတိတ်မေးဖို့ကောင်းတဲ့မေခွန်လေးနော်မှန်ပါဗျာချမ်းသာတွေရဖို့လောကလောကုတ္တရာနှစ်ဖျားသောချမ်းသာတွေကိုရဖို့ဘာလို့ရမလဲဖရာတဲ့အလွန်သဘောကျဖို့ကောင်းတဲ့မေခွန်ဒီတော့တရားနာပရိသတ်ဘာအရေးကြီးတယ်လဲ
เมื่อสวัสดีบ้าโก้พิจารณาเลยบรรลุพิจารณาเลยสูเรอพิริฮะดูบวารีบาพิภูเลยสานาบุอาจารย์ได้ยารีบอกเมื่อสวัสดีพิจารณาเลยพิริโก้อารมณ์เย็นเนี่ยมาตบจ้าหน้าอยู่จีบ้าวันเมื่อวันตาเนี่ยจีนอยู่จีบ้าเมื่อสวัสดีนับดีพิริเอพิจารณาบริดามีกิจสัยยุยหน้าจีบ้า ยามานอดีโลยเนเมียนลาเรโอโบนาตันดารากามานียันฮาริโลกาตันดาราเลมาจินเลนิทันยากโนปุกโกตัดวาอาโลโนเดรวิดีโลกาดุขดาดีนังนันดีบาดังโลกาชันดาเนตะกวาเนบันดีฮุดโลกุตระชันดาโก Lola Tongda Nire Dure Jibe Loga Yima Shandago Malojene Lushila Loga Ludari Along Nibago Lojene Lure Jile Shandago Lojene Lure Jibe Tedo Magan Erilo Shandago Lojene Jago No Duro Di Dia Nabrida Ye Nabade Pye Bioro Me Nama Padi Darana Labadi สักลงเลยติดก้าวหน้าไปปาลีสักลงเลยอารมณ์ต้องเอาล่ะส่งตั้งมาตั้งนานเลยตั้งมาตั้งนานเลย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 ตั้งนานเ
Yabo di alon ayi chire. Pago yabo. Mangan kaumon ne pada diago yabo. Ayi chire. Tandara gamaniyan shandago lola down dajago no deno de redi. Shandago lo jin jare deno de redi. Diana breda ye lule biwa on. Go gwe mu mangan molore. Ba mangan molo. Pali Zagalong Le Yo Lai Nama Tarana Labati Bhamangayame Kukwe Mu Chare Sura Aguya Chara Veli Hode Mola Kukwe Mu Chare Sura Piyadeya Danga Yerana Doma Gu Kukwe Re Sura Bhapshi Lu Kukwe Rale Akura Dori di hori paya hori dia hori danga sore di doma go kugwe ye do mia bawa ye chanda diari nye ea diari go dege yamabe sore yonji jenne do mia go dege chanda on lobin hamabe lo yonji a kubido poda bada kuga yaramala chaja molo yasopia pio dore Hey, balo jagua, nyalo jagua, ayem a piobu, a ye a jizo, ayem piore, luboa yao laien, bam man bazile. Gogwe mu mangamazi, gogwe mu mangamazi. Pora bada go, yonji lu gogwe, luboa go, de ge shanari, pinai mabes obido, yonji lu, dumia balo kerale. Go go where the low deep bada de yaga, go bawaye, ye eago, mape nye. Bawa de coolong, tandaya de coolong, chanda nai mamala. Machanda nai mu. The bobaula? Tajan loga yima, a ye jizondi. Papipo? Go where mu? Go away, move, mayen, but what then they are the cool long Shanda Naimamala? Shanda Naimu.
တလောင်းနဲ့လွယ်လွယ်ပြောရင်တော့ဒုတိယနာပရိသတ်လွယ်လွယ်ပဲသိသွားမယ်ဒီတော့ဒီနေ့အာမနာရံပြောရအောင်။ဘာကြောင့်အာမနာရံပြောမလဲဆိုရင်ဘုန်းကြီးတွေရဲ့အပြစ်ကိုပြောမှာမဟုတ်လို့ဘုန်းကြီးတွေရဲ့အပြစ်ကိုပြောမှာမဟုတ်လို့ဘုရားဘာသာတွေဒီဘာကိုကိုးွယ်တယ်ဖျားတရားတန်ခါဖျားဂုံတော်တွေပြောပွဲရရှိပါဘုရား။တန်ခါကိုတော့ခွဲခြားဖို့လိုလိမ့်မယ်။ တန်ဃာကိုတော့ခွဲခြားရမယ်။တန်ဃာကိုခွဲခြားရမယ်။ဒီတော့တန်ဃာကိုခွဲခြားရမှလည်းမဟုတ်ဘူး။ယဟန်ကိုခွဲခြားရမယ်။တန်ဃာဆိုတာလောကကြီးမှာအတုမရှိနိုင်ဘူး။တန်ဃာလို့ပြောလိုက်ရင်ဖျားမအစရှင်သာရိပုတ္တရာရှင်မောကလံယနေ့ကာလအတိုင်းအောင်သောကိုယင်ငယ်လေးတွေအထိအားလုံးကိုတစ်လုံးနဲ့ပေါင်းပြောရင်ဘာလို့ပြော ဒီတော့တန်ဃာကတော့တန်ဃာကိုကိုးွယ်တယ်ဆိုရင်တော့အမှားမရှိနိုင်ဘူး။သို့တော့တို့ဒီအဲ့ဒီတန်ဃာကိုကိုးွယ်ဖို့ဘယ်ကနေစရမှာလဲ။ယဟန်ကနေစရမှာလေ။ယဟန်ကနေစရမယ်မဟုတ်လား။ဒါကြောင့်ယဟန်တွေ့တိုင်းဘဝကိုပုံအပ်ပြီးတော့ကိုးွယ်ရမလား။ကြုံပြောဘူးနော်ခင်ဗျားတို့ပြောတာ။ ยังตุยไรบอกว่ากูปองอ่ะยามาล่ะไม่สิ้นซาติงอูล่ะสิ้นซาติงครับเนี่ยเมษวาพะยาเปล่าได้สกะลงนี้หมัดจิปฏิตระนังกูเวยากูชาล้วยอากูยากูชาล้วยบวะตะคู่ลงกูปองอ่ะคากูเวยากูชันตายากูชาพวยจากูเนาะตินโนตะฤดีปาลีสกะลงนี้เปล่าไล่ติสังปณียา ပြောလိုက်သစ္စံပဏိယာပြောလိုက်သစ္စံပဏိယာသစ္စံပဏိယာသစ္စံပဏိယာတုံမေပဋိသရဏံဘဝကိုပုံအပ်၍ကိုယ်ခွဲရာကိုရှာဖွေနေကြကုန်သောသင်တို့တို့သည်သစ္စံလောဘဒေါသမောဟအာနေ၍သစ္စာစောင့်တည်ကုန်သော ยังหันตังอารุโกตาลิงปณียะโลภะโดตะโมหะอาเนยฤติสาโกตีจาโกนอตุรุโกตาลิงตระณังโกกวยยาหุฤติโนเยบวมาสิกะยะเมบาปุคคุติสสาส่องตีโตปุคคุเปล่าไลติสสาส่องตีโตปุคคุบาปุคคุ သစ္စာဆောင်သည်သောပုဂ္ဂိုလ်ဆိုတာကဘာကိုပြောတယ်လဲလောဘဒေါသမောဟအာနေတဲ့ယဟန်တော်သဘောပေါက်လားဘာပုဂ္ဂိုလ်ကိုကိုယ်ွယ်မယ်သစ္စာဆောင်သည်တဲ့သူကိုကိုယ်ွယ်မယ်ပြောဘာပုဂ္ဂိုလ်ကိုကိုယ်ွယ်မယ်သစ္စာဆောင်သည်တဲ့ပုဂ္ဂိုလ်ဆိုတာကလောဘဒေါသ မောဟအာနေတဲ့ပုဂ္ဂိုလ်သဘောပေါက်တယ်နော်လူတွေကတာလောဘသမီးလောဘဇနီးမယားသမီးသားတွေနဲ့အမြင်မပြတ်စီးပွားဥစ္စာတွေရှာဖွေပြီးတော့လောဘဒေါသမောဟတွေများလွန်းလို့ဩလောဘဒေါသမောဟနေတဲ့ဘုန်းကြီးကြောင်းလေးသွားပြီးတော့လောဘဒေါသမောဟအာနေတဲ့ဆရာတော်တန်ဃာတော်တွေရဲ့ထံကနေဓာတ်လေးတော့ကူးအောင်မဟေးဆို ဘုန်းကြီးကြောင်းသွားတယ်ဆိုတာသူတော်ကောင်းဓာတ်သွားကူတာဘာလို့ထားလဲကိုသွားကူတဲ့သူတော်ကောင်းကတကယ်သူတော်ကောင်းဖြစ်ဖို့လဲလိုတယ်လေဟုတ်တယ်မဟုတ်လားဟာကိုသွားကူတဲ့ဘုန်းကြီးကအေးတတ်မဟုတ်ဘဲနဲ့အပူကြီးဆိုရင်ဘာဖြစ်မလဲနဂူကလေးကကိုကလောင်နေတာပူနေတဲ့ဘုန်းကြီးနဲ့တွေ့ရောပြာကိုကြကြရောပဲဒါမျိုးတွေလောကကြီးမှာအများကြီးရှိတယ်လောကကြီးမှာအများကြီးရှိတယ် ဒါကြောင့်မြတ်စွာဘုရားကိုယ်တိုင်ကပြောခဲ့တယ်ဟေ့ကိုးွယ်မယ်ဆိုရံမကိုးွယ်နဲ့တဲ့ကိုကိုးွယ်စည်းကမ်းမဲ့ဘုန်းကြီးယဟန်တန်ကလူပုဂ္ဂိုလ်ဘလို့ပုဂ္ဂိုလ်ကိုးွယ်ကိုးွယ်တစ္ဆာဆောင်တည်သူမင်းတို့ခြာကိုးွယ်ကွာတဲ့တစ္ဆာဆောင်တည်သူဆိုတာကလောဘဒေါသမောဟအာနေတဲ့ပုဂ္ဂိုလ်ပလင်ပေါ်မှာတော့ဟောတာပဲဘုန်းကြီးတွေဟောတာပဲလောဘနဲ့သိ ပိတ္တာပြေမှန်စွာရောက်လိမ့်မည်လောဘနဲ့သည်ဘယ်ကိုရောက်မလဲ
ပိတ်တာပြေကိုရောက်မယ်ဆိုပြီးတော့ဒကာရကမတွေကိုဟောတော့ဒကာရကမတွေကဘာဖြစ်မှကြောက်ပိတ်တာဖြစ်မှကြောက်တော့ရှိသမျှအကုန်လှူဘုန်းကြီးကအကုန်ယူ၍အကြောင်းကိုပြန်ဗီဒီယိုထဲမှာထည့်တော့ကိုခတ်တော့ခါကြအောင်မချဘူးဟေးဟိုကိုရင်ဗီဒီယိုနာလူဝိုက်လာတာနဲ့ဟေးဘာလုပ်တယ်လဲဗီဒီယိုနာဘုန်းကြီးဒီမှာဖြာအောက်ကသိန်းဘလောက်ရတယ်တဲ့ဟာဗန်ထဲမှာကဘလောက်ရှိတယ်တဲ့ဆိုတာကြားဘူးတယ်မဟုတ်လားကြားဘူးပါဗျာတို့လူတဲ့အလူတွေသည်ဘုန်းကြီးသိန်းဖို့လူတာလားလောကအကျိုးဆောင်ရွက်ဖို့လူတာလားလောကအကျိုးဆောင်ရွက်ဖို့လူတာပါဗျာအဲ့ဒါတော့ပေါ့ဟုတ်ပြီနော်မှန်ပါဗျာဘုန်းကြီးဥဒိခပြန်သွားရင်ဘာလုပ်တယ်လဲလိုက်ကြည့်လေဗီဒီယိုတဲ့ထဲတော့ခတ်တယ်ဆိုရင်တော့ဘယ်ဟုတ်တော့မလဲတော့ပေါက်တယ်နော်ဟာတို့လူတဲ့လူတွေဒီလောကရဲ့အလုပ်လောကရဲ့ကောင်းကျိုးစီးပွားတွေကိုအားကျိုးမှန်တက်နဲ့သာသနာရေးဆောင်ရွက်ဖို့လောကရေးဆောင်ရွက်ဖို့လူတဲ့ဟောဒီငွေတွေဒီဗီဒီယိုတဲ့ထဲပိတ်ထားယုံတော့ဘာအကျိုးရှိမလဲဒါကြောင့်လောဘအာကြီးလွန်းတဲ့ဘုံကြီးမျိုးကိုးွယ်မိရင်လည်းပဲတဲ့တရားနာပရိသတ်ရေးဘဝတန်တရားအတွက်အကျိုးမများနိုင်သူကိုယ်တိုင်တောင်လောဘတွေတလောက်များနေရင်တို့တကာတကမတွေကိုလောဘကင်းရကင်းကြောင်းဘယ်လိုဟောမလဲစဉ်းစားရမယ်နော်လောဘပြီးတော့ဘာလဲဒေါသဘာလဲအရင်တော့ကဘုန်းကြီးကြောင်းတကြောင်းမှာဥပုံနေတနေ့ဥပုသေးတွေနဲ့ဟောဒီလိုတရားပွဲကြီးနာကြတယ်တကာတယောက်ကထပြီးတော့ဘုန်းကြီးနဲ့စကားများဘုန်းကြီးကရိုက်တော့တကာကအော်တယ်ယရနာနှစ်ပါးကယ်တော်မူပါဖုရားယရနာနှစ်ပါးကယ်တော်မူပါဖုရားယရနာဘယ်နှစ်ပါးကယ်ခိုင်းလူတွေကဝိုင်းပြောတယ်ဒီကောင်ရိုက်ခံရတာတောင်နေသေးတယ်ကွာယရနာသုံးပါးရှိမှန်းတောင်မသိတဲ့ဒီအကောင်ရိုက်ခံရတာတောင်နေသေးတယ်တကယ်တမ်းယရနာကဘယ်နှစ်ပါးရှိဘယ်နှစ်ပါးကယ်ပါပြောသလဲလူတွေရဲ့အဲ့ဒီတကာဝိုင်းအပြစ်တင်တယ်ဒီတော့မှအဲ့ဒီတကာကဟေးငါအပြစ်မတင်နဲ့ငါရိုက်နေတာဘာယရနာကြီးတုံးဘလို့သွားကယ်ခိုင်းမလဲကွာတန်ခါယရနာကျိန်လုံးဆွဲငါရိုက်နေမှာတော့ယရနာသုံးပါးကယ်တော်မူပါဖေဘလို့လုံးမလဲတခါတလေတန်ခါယရနာလို့ပြောလို့မရတော့အောင်အလွန်ဒေါသကြီးတဲ့ယဟန်တန်ခါတော်တို့မျိုးတန်ခါတော်တွေလည်းရှိတတ်တယ်ဒီတော့အိမ်မာကသားနဲ့မယားနဲ့စီးပွားရေးနဲ့ကြီးပွားရေးနဲ့ဒေါသတွေများလို့ဘုန်းကြီးကြောင်သွားငင်းငင်းရှမ်းရှမ်းလေးနေအရှင်ဘုရားဇနီးမယားသမီးသားနဲ့ဒေါသတွေဖြစ်လို့ဖရာတပည့်တော်များဒေါသကင်းရကင်းကြောင်လေးဟောတော်မူပါဖရာဆိုဘုန်းကြီးသွားချောက်တာကျင်လုံးဆွဲထရိုက်တဲ့ဘုန်းကြီးမျိုးနဲ့တွေ့တော့တို့များဘဝဘယ်လိုချမ်းသာမလဲဒါလည်းပဲစဉ်းစားဖို့မကောင်းဘူးလားမှန်ပါဗျာစဉ်းစားဖို့ကောင်းတယ်နောက်ဆုံးတစ်ခုဘာกินရမယ်မောဟဘာกินရမယ်မောဟกินရမယ်မောဟกินရမယ်ဆိုတာအသိဉာဏ်ပညာရှိရမယ်တလို့ပြောတာပဲဘာရှိရမယ်အသိဉာဏ်ပညာရှိရမယ်တရားဟောမဲ့ဒုဒရီကိုယ်တိုင်ကိုယ်ွယ်စီးကတ်တဲ့အဲ့ဒီဆရာတော်ကဒါနအကြောင်းဟောနိုင်ရမယ်သီလအကြောင်းဟောနိုင်ရမယ်ဘာဝနာအကြောင်းဟောနိုင်ရမယ်မှားတယ်မှန်တယ်ကောင်းတယ်ဆိုတယ်ဆိုတာကိုလန်းညွန်ပြတာဆုံးမနိုင်တဲ့ယဟန်တန်ငါမျိုးဖြစ်ဖို့မလိုဘူးလားလိုပါပါဘုရားယဟန်တန်ငါမျိုးဖြစ်ဖို့လိုတယ်ဒီတော့အရင်ကဆရာတော်တပါးဝိပဿနာတရားဟောတယ်ဝိပဿနာရဲ့သဘောကိုမြတ်စွာဘုရားကပြောတယ်ဥဒယဘယပါဠိစကားလုံးတလို့လာတယ်ဘယ်လိုလားဥဒယဘယဥဒယဘယယုတ်နံဓမ္မာသင်္ခါရရေရဲ့သဘောတရားတွေကိုအနိစ္စဒုက္ခအနတ္တလို့ရှုတာကဝိပဿနာဒါတကယ်အမှန်ကတည်းလို့လားပါဠိစကားလုံးလေးဘယ်လိုရှိဥဒယဘယဘယ်လိုရှိဥဒယဘယဥဒယဘယဒါကိုနားမလည်တဲ့တရားဟောဘုန်းကြီးတပါးကပါဠိစကားလုံးကိုကြည့်တယ်ဥဒယဘယဩစကားလုံးလေးကအဲ့ဒီဥဒယဘယဆိုတဲ့မူရင်းစကားလုံးကိုသွားကြည့်လိုက်တော့ဥဒယဘယလို့မရှိဘဲနဲ့အရင်ရောက်အောင်သွားလိုက်တော့သူကဥဒကဝယတလို့ဖြစ်နေတာဘယ်လိုရှိနေလဲဥဒကဝယဥဒယဘယမူရင်းကြည့်တော့ဥဒကဝယဩဥဒကဆိုတာကရေဝယဆိုတာကပြိုင်းဝိပဿနာအားထုတ်တယ်ဆိုတာမဟုတ်လဲ
เมื่อสิ่งก็ลงเมื่อสิ่งก็ไม่ข้าก็สั่นไปแล้วยี่พี่ยี่พี่ยี่พี่ลูกมันนี่ละวิบัตินาเวดลูกเส้นอะไรถ้าเจ้าดูสิละเช่นพยาวิบัตินาเดียร์มีฮอร์โมนว่าพยาสุดอ่ะพาฮอดเลยอุดยาเบียงนั่นนั่นละเส้นยี่เรื่องก็เจ้าอยู่ในบ้านก็ต้องได้ยากก็โน่นโน่นเรื่อยดีเมื่อสิ่งก็ไม่น่าก็ไปอยู่เดินโน่ยเสียดันดามา ยี่เบียงยี่เบียงลูกเดินลูกมันเนี่ยไม่เห็นบลูมากไหมยี่เบียงยี่เบียงยี่เบียงลูกมาเด็กเมื่อสิ่งเรามายี่เลยเว้ยตมูริยายี่กูมีอะไรยังฮะเบียงฮะผิวยี่ลูกมีอะไรยังในบ้านยาวท่าเว้ยเด็กเสียสันยี่ฮัลโหลยี่มีอะไรตมูริยายี่ยี่กูมียี่เบียงไม่ไม่ยี่มียี่ไปยาวไปเลย ในบ้าน要他呗，所以说，哎，你罗尾巴在哪里呀？没有，哥哥人当妈啦，妈啦，公啦，叔啦，叔的，阿弟娘边娘没有，没事的，哎，你不过没有，多哥哥没有，那是阿豆卡阿那大路，叔阿妹啥，一边路多兄弟人，都不话也强大的，要话么啦？他讲没说别个，表达了嘿。 罗家鸡瓜，罗巴罗大毛哈叫榴莲么？香辣难品的家长，他讲没有米啊，罗家鸡香辣真的所以，那么的哎呀，鸡种阿罗瓜，把鸭昂下家来，满干的锅盖木锅，鸭昂下家，都不饱了。榴莲呐，先苦了那锅盖拉的产业了。好，朋友，你看。 好多嘞，罗巴罗大摩哈阿内嘛，古怪亚美的，哎罗地方人家罗巴罗大阿内拉来不得乌，阿米亚拉来不得乌，路不会，么古怪不会，么路不会，这路罗阿地么乱来哩呢喏。阿龙我等阿公阿勇比比罗路内人阿脚个嘟嘟呗，先苦个罗内人阿脚个嘟嘟呗，等阿罗对人路难嘛，等阿罗对人先苦吧，多多不话个。 蹦爱有一朵，嘛古怪来呢，都不包的喏。先苦了呢，路人呐呢，古怪了，怪我们喏，哪里都不叫我们。对了，没说别的，表达的，他妈的，那不的，那不的，都一级的，嘛当时啊里的苦，下大病，都得的把皮先捏捏了嘞，不话嘛，先拿捏捏了，把皮先捏嘞。 想到人家来，所以把个也昂下也美。满干的高贵木个下也美。咱大拉个么，你也还得落个咱大拉来嘛？咱的把灯，咱大拉把人家灯。落个想到落个，咱拉想到落个嘞，那边做想到这个，下回阿头你家个那点路的瑞地。 那么，高门门干的，咱那古怪亚的个，都没得弄的瑞的，第三老巴多大摩哈阿内瑞，第三上帝家个那不个那个，那不的，也昂下培瑞，古怪南家们，满干到古怪目的个，也南家们，所以，不话咱的巴人，咱那也不话嘛。 มันกันเนี่ยยิ่งยันเนี่ยโลกาโลกุตระนับยาดอชันนาเดียริโกยานัยบาลีเมลูปะกวาบุญชาวบ้านเด็กเห็นพยาเชิงกุโรมีจีดีอวสานกองจวามาดุยพิจารโรมุเกบาเวดีที่ยานาบริษัทยิ่งชันนาจีเนี่ยนับบัดเดบากูเกมุมายาเมียบามายาเมเมื่อสวัสดีทุกที่อ่ะพิลีนายุจีอ่ะนันดาระกันมาเนียบว่านันดาระขี่มาชันนาโกลูลาดองดาจากุโนเดนโนเดรุดีตีลาวันเดดา ปาลิสกลงเลียนนาบริษัทยุจิไลตีลาวันดัตตาอาลงยุไล
Tongola, Yuya Aung. Dome Hori, Nanarama, Sanago, Lula, Donda, Shahui, Nijago, no, then no, ready. Dila wonda da. Then we are Kanama, Kaleya, Pare. Pazane, let go. Nine on ten, we. Dila ne, Pizon, on Judayame. Yes, we are Bure Zaga, the Bojabu Kone, no? Ye, a day we leave at the Kare Pyodore. Dila wonder da, then we are Kana Magalea Bade Paneva. Pazene, let go nine on ten we. Dila ne, Pizon on Judayame. Paneva go tenyame. Tu mia ye, Bazene, la gola, go Bazene, gola la. Taso yen, Dila ye, a day we. Diana breathe ye. จีเจเปียวมณีเนกูบะซันเนกูละกูไนออนเทิงทิงส่องช่องไนนากาบาลุเปียวมะเลติลาเวตูเมียบะซันเนละละกูบะซันเนกูละลากูบะซันเนกูละกูไนออนเทิงทิงส่องช่องไนนากูบาลุขอติลาเวตะบ่าวล่ะบานาติบาดาตูตะบะเยตะโกตะเผยชินมาช่องเจมา ดีสิลูกสึกก็เปียวลูกตีล่ะเปียวครับอะไรนาธานาเวรมณีตุเมียปิสิโกขู่อยู่เจมาช่องเจนเน่สึกแท้ก็ขู่เจนลูกยาดล่ะชินเน่ลั่นเน่ตั้วขู่ว่าดล่ะชินเน่ครับกามิตุไม่สาสาระเวรมณีตุเมียตาเมียเปียมาเจนก็นี่ช่องเจนเน่สึกแท้ก็เปียมาลูกเลยไม่อยากตุเมียเปียมาไคลูกเลยไม่อยากกูชีกูลั่นเน่เปียมายาเร่ มุดาวาระเวรามณีพาลุดเลยเลี้ยงยาเรจักกะมโหมมานเรจักกะเสยีเรจักกะโกงได้เรจักกะอดีเวเมเรจักกะเรโกเปียวสู่เจงกะนี่ช่องเจนเนตุเมียบะจักกะเปียวดาล่ะกุบะจักกะเปียวดาล่ะตุรามิเรยะเมซะปะมาราฐานะเวรามณีอะยะเตดาตอสามูเยเชงกะนี่ช่องเจนเนบาเนปา ပါဇက်နဲ့လက်နဲ့ပေါင်းပြီးတော့တောက်တယ်မလားဒီတော့ဒီလဆိုတာတွေကိုလိုက်ကြည့်ပါဏာတိပါဒသူများအသက်တတ်ရှင်းမှချောင်းကျင်တယ်ဘာကိုထင်းရတာလဲပါဏာတိပါဒဘာကိုထင်းရတာလဲပါဇက်နဲ့တက်လို့ရလားဘာကိုထင်းရမယ်လက်ကိုထင်းရမယ်ပါဏာတိပါဒဘာကိုထင်းအရိနာဒါနာဘာကိုထင်း กามิตุไม่สาสาระบาโกเทิงมุตาวาระบาโกเทิงตุราเมระยะบาโกเทิงทีนี้ดีละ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 สุบิโรเทิงเนียะเดดิติขาโพดิอาลองไล่จิไล่ดอพาเนบาโกเทิงยะดะเลตุเมียบะซะเนละลากุบะซะเนกุละลาเมสวาพะยากะเปียวตวาระเฮ้เมนโนตะรวยกวา ช้านตาจินญะเรโซยินเนาะกุปะซะเนกุละกุรอไนอองทิ้งยะเลยเมดีลูกดิทิ้งไหนมีล่ะต้มมะกုံผุ้มมะกုံอองช้านตาบีล่ะไม่ช้านตาได้บ่อเมยไม่เปียญญญันไปรอต้อกะดิกิ้นบีล่ะกินบ่ครับอภีก็ชินบ่ตั้วบ่ล่ะ ပါဇက်နဲ့လက်မမနိုင်သေးတဲ့ရွေတော့ချမ်းသာဆိုတာတို့နဲ့ဘာဖြစ်နေအောင်မလဲဝေနေအောင်ပါဘောဒီတော့ချမ်းသာဖို့ဆိုတာသူများအားကိုးစရာလိုလားလိုပါဘူးဗျာသူများတွေအားကိုးစရာမလိုဘူးသူများတွေထိမ့်သိမ့်စရာမလိုဘူးဘာနဲ့ပါထိမ့်ုံပဲလဲမင်းတို့ကိုယ်ပါဇက်နဲ့ကိုယ်ပါဇက်နဲ့ကိုယ်လက်နိုင်အောင်ထိမ့်กว่าတဲ့ ถ้าสู้ยินเมนูช้ําตามาเว้เด้เตียนาปริตัยตบอปอกล่ะครับพระเจ้าเนี่ยละโกနိုင်အောင်မထိန်နိုင်သေးတဲ့၍တို့များဘဝဘာဖြစ်နေမဲဆင်းရဲနေမဲဒါကြောင့်ဟောဒီဘဝသံသရာဟောဒီဘဝခန္ဓာတသံတရားလုံးအတွက်လောကချမ်းသာလောကုတ္တရာချမ်းသာတွေကိုလိုလားတောင်းတခြင်းညရဲဆိုရင်ချမ်းသာခြင်းညရဲဆိုရင်
တရား နာပရိသတ်ရေး တို့ ဘာ လုပ်ရမလဲ ကို ပါဇံနဲ့ ကို လက် နိုင် အောင် ထိန်း နိုင်ရင် ဘာ ဖြစ်ပြီ ချမ်းသာပြီ တဲ့ ချမ်းသာပြီ သဘော ပေါက်လား ဒီ တော့ တရား နာပရိသတ်ရေး ဒီမိုကရေစီ ဆိုတာ ဘယ်သူ ပေးတာ တော့ ဒီမိုကရေစီ ဆိုတာ ဘယ်သူ ပေးရမှာလဲ အမေရိကန် သမ္မတ လာ ပေးလို့ရလား သမ္မတကြီးဦးသိန်းစိန်ပေးလို့ရလားရပါပါဘုရားတော်အောင်ဆန်းစုကြည်ရောရလားရပါပါဘုရားသူ့ဟာသူဘာဒီမိုကရေစီအော်နေနေဘလောက်ပဲအော်နေနေကိုဟာကိုဒီမိုကရေစီမပေးရင်ရဖို့မရဘူးသဘောပေါက်လားပါပါဘုရားဒီမိုကရေစီပေးပါပေးပါလို့တောင်းဆိုစရာလိုလားလိုပါပါဘုရားကိုဒီမိုကရေစီကသူ့စီရှိတာလားကိုစီကိုရှိတာလားရှိပါပါဘုရားသဘောပေါက်ပါပါဘုရားကိုပါစက်ကိုလက်နိုင်အောင်ထိန်းနိုင်ရင်ဒီမိုကရေစီရတာနဲ့အတူတူပဲ
ne ni kwa de men no de ri democracy ya de ni be de ba paw la democracy so de a ri sa ga long le ye a de be ga ba zat ne lat si kan shi swa phyin ya shi la do lu a khwin a ye de lo ba da pyan na do paw de no democracy so de sa ga long le ko ba da pyan mong le ga ပါဇက်နဲ့လက်စည်းကမ်းရှိစွာဖြင့်ရရှိလာသောလူအခွင့်အရေးကိုဒီမိုကရေစီတလို့ခေါ်တာ။သဘောပေါက်လား။ကိုယ်ပါဇက်နဲ့ကိုယ်လက်စည်းကမ်းမရှိသေးတဲ့၍ဘယ်သူဒီမိုကရေစီပေးပေးကိုယ်ကိုယ်တိုင်မရဘူး။သဘောပေါက်လား။ပါပါပါဗျာ။အရင်ကဖိုးသူတော်တပါးဆွမ်းခံကြွရင်းနဲ့ပြောင်းမူခင်းတဲ့ကိုရောက်တော့ ပြောင်းမှုစားခြင်းနဲ့ဆန္ဒလေးကရှိတယ်အနာမှာကြီးတော်လဲပိုင်ရှင်ကမရှိတော့ပြောင်းမှုခင်းနဲ့ဝင်ပြီးတော့ပြောင်းမှုခိုးတာပြောင်းမှုခင်းနဲ့ဝင်ပါလို့တလဲပြောင်းမှုခိုးတာခိုးတယ်လဲခိုးလဲခိုးသေးတယ်ကောင်းတာလေးလဲလိုချင်သေးတယ်အခွန်လေးတွေခွာခွာပြီးတော့ကောင်းတာချတယ်ဆက်လေး၅ဖူးအဖူးနဲ့ဆယ်တာကုံသွားရောပြောင်းမှုကအစီပြေတာမတွေ့ဘူး အော်မိုးလေဝသမကောင်းတော့အတိအနှံနေလဲမကောင်းတော့ဘူးမိုးလေဝသမကောင်းတာဘယ်သူမကောင်းလို့နိုင်ငံအုပ်ချုပ်လို့နိုင်ငံကိုအုပ်ချုပ်တဲ့ဘယင်မကောင်းလို့အော်တိုင်းပြည်အုပ်ချုပ်တဲ့ဘယင်တွေကိုကျင့်တီလာခေါင်းပါကြတော့တဏ္ဍာန်ကလုံးမိုးလေဝသမမှန်ဒုက္ခရောက်ကြပြီပဲဘယ်သူအပြစ်တင်ဘယင်ကို ဒုကကြီးကအဲ့လိုဖြစ်နေတာသဘောပေါက်လားအလကားနေရင်အစိုးရမကောင်းဘူးမကောင်းဘူးမပြောင်းဘူးမပြောင်းဘူးကိုကိုယ်တိုင်ကြတော့အဟောင်းထဲမှာပဲတလဲလဲဒီလိုဖြစ်နေတာအဲ့တော့ဒီမိုကရေစီကဘသူပေးပေးဘသူစီမှရှိတာလဲကိုစီမှရှိတာဘာဖြစ်စွာနဲ့လဲ ပါဇက်နဲ့လက်စည်းကမ်းရှိရင်တဲ့အခွင့်အရေးတွေရလာလိမ့်မယ်တဲ့သဘောပေါက်လားသဘောပေါက်ပါဗျာဒါကြောင့်ဒီမိုကရေစီပေးပါပေးပါလို့တောင်းရမှာမဟုတ်ဘာလို့ရမှာလဲကိုကိုယ်တိုင်လုံးဝမှာဖိုးသူတော်လို့မဖြစ်ဖို့လိုတယ်သဘောပေါက်လားဖိုးသူတော်ဆိုတာဘာလို့နာမည်ကိုကဘယ်လိုပေးထားလဲဖိုးသူတော်တိလာတွေနဲ့ပြည်စုံတဲ့ပုဂ္ဂိုလ်မျိုးလို့ဖိုးသူတော်ဆိုနာမည်ပေးထားတာ သူကိုယ်တိုင်တခိုးလုံနေပြီဘသူအပြစ်နဲ့အဲ့လိုလုံလို့မဖြစ်ဘူးလေသဘောပေါက်လားဒိုးရဲ့အခွင့်အရေးဒိုးရဲ့ဒီမိုကရေစီဒီဘသူပေးပေးမရဘူးဘသူပိတ်ပေးဒိုးမှာပဲရှိတာပါလားလို့အားလုံးသဘောပေါက်ပြီးတော့ကိုယ်ပါဇက်နဲ့ကိုယ့်လက်ကိုနိုင်အောင်ထင်းကိုယ်ကိုချင်းတရားကိုကောင်းအောင်စောင့်ရှောက်ပြီးတော့ကိုယ့်ရဲ့အခွင့်အရေးကိုရအောင်ယူနိုင်တဲ့တနေ့ဟာ ဒုဘဝချမ်းသာတဲ့နေ့ဒုဘဝဒီမိုကရေစီရတဲ့နေ့ပဲတဲ့တရားနာပရိသတ်ကြီးသဘောပေါက်လားသဘောပေါက်ပါဗျာဒါကြောင့်ဆရာဆန်တရက်ွက်လုံးတို့တရားနာပရိသတ်တွေအားလုံးဒီမိုကရေစီရဖို့ဘယ်သူအားကိုးဖို့လိုသလဲဒုဘဝအားကိုးရလို့အားလုံးသဘောပေါက်ဘာတွေစည်းကမ်းရှိရမလဲ
Pazane let Sigan she yen. Do mea boa, papia be. Shana we bobia. I don't know about it, no? Dandara gama ni yan hori boa dandara ma dandara kayi go dwala ni ja go no den order with thee. Dandara baringa den. Boa dandara kayi ma debi rodo. Loga logo dara nabiado shanari go. Yabayazi, Yabayazi, Lord, don't so she need Yago, no, then order with thee. Dila wanda da, then no ye canda maka laya bare, Bazane, let go. Nine on ten, then song shall we, Dila ne, pizon yame swim. Loga duka da dina, dandi badan. Loga shanda, logo dra shanda, sore. Ishanadea alo no darwedi. Tome then drogon bondo yet dandama. Lim yan swapin. Yashi la nine lime, Yoshi la nine male mello. Pagawa bonshaw ba the king payachin gorom yaji di. Awasa gonswa madui ho jaro muge babe the di. Tiana breathe ye, but a mu ya dobi. Pure like Namadiga. Mamma Gayame, go where move Miami. Namadiga. Bazane lago, nine on ten yame. At a jin, jiji, shoot the Dali Pio, you know, ti la, pizomame. To look your mabo. Pabizomame. Daddy ya. Miaswa pia pure sagalong liri na thong ji sam ma na dang gamma gadan da du yang gadawa anu dabadi yatha atta mu kho ro dan wi ba ko badi devadi dandara gamma niyan bawa dandara bawa khana ma san da go sha phwe ni ja goun do tin no dare di Anuda badi Hori Dandara Hori Kandama Kayagan Wazigan Manogan Kando Ma Pien Pulo Jarome Soyan Anuda badi Takha Dalele Amye Mabia Soyin Doga Yong Niare Alom Yogo Pali Zagalong Lepio like Anuda badi Tongo Lop Yogi like Anuda badi Kayagan Wazigan Manogan Gando Mane Alo Lo Bibi Suyin Suyin Toga Yong Niare Alo Myogo Nagadan Pero Mama Lone Pali Zagalong Liga Barele Anuda badi Barele Alo Daku Lo Bien Suyin Niame Alo Myo Pero Ma So ye niare soda, gongne alola, magone alola. Magone alozo in Shanda mala, sinye mala. Doga sinye genala, Shanda genala. Taso in be alo mugu, chong yame. So ye niame alo mugu, beroma malone gua. Below alo mu. Sagata con biobi. Mamma, Mada, we la he. A premia, jai bamala he. A mimia, jai bamala he. Sarah Dangarore, who pure like de kama. A good pit de zagam yumia, pitwavi la he. Or a juma, she la he, nan yam yam yam, me dwavi la ye hello. Pure like beer zagata kuya noma. He vong miazo, la vong miazo, ne. Doga yong ni ya yene. Eddie a pure mudi. Say ebuwe. Boma, shana yene, so ye know. Doga yau yame elu abiyomu beroma ma biyone de miya swa piaga. Dabo baula. Suyin doga yau ni yame abiyomu beroma ma biyone. Ha alo deku lo bi doare kama. Tano no ne tui bi do doga yaware. Afi miya di doaye. Ami miya di doaye. Ha mima miya di doaye. Yau jam miya di doaye. Sa si di apian. Pa apian ni yadale.
ရင်ထဲမှာမငြင်းညာမဲနဲ့စိုးရိမ်နေရတဲ့ဆိုတာကောင်းတာလုံမီလို့လားမကောင်းတာလုံမီလို့လားမကောင်းတာကိုလုံမီလို့မကောင်းတာလုံမီလို့သဘောပေါက်တယ်နော်သိတော့အဲ့ဒီလိုမကောင်းတာလုံမီလို့စိုးရိမ်နေရတဲ့အခါမှာပျော်ရဲ့လားပျော်ပါဘူးခင်ဗျာချမ်းသာရဲ့လား ကောင်းတာလုံမီလို့လားမကောင်းတာလုံမီလို့လားဒါကြောင့်မြတ်စွာဘုရားကဘာပြောတယ်လဲစိုးရိမ်နေရမယ့်အပျော်စိုးရိမ်နေရမယ့်အလုတ်စိုးရိမ်နေရတဲ့စိတ်ထဲကအကြံအစီတွေကိုဘယ်တော့မှမလုံနဲ့မပြောနဲ့မကြံစီနဲ့သဘောပေါက်တယ်နော်ပါဠိစကားလုံးလေးဘယ်လိုပြောခဲ့လဲအနုတ္တပတိဘယ်လိုအလုတ် စိုးရိမ်နေရတဲ့အလုံးနားလည်မယ်နော်နောက်ပါဠိလေးတစ်လုံးရွတ်ကြည့်ရအောင်တန်တာရဂမဏီယံဘဝတန်တာရခရီးမှာချမ်းသာကိုရှားဖွေနေကြကုန်သောသင်တို့တို့သည်အတ္တမူခောသင်တို့ရဲ့မျက်နှာမှာမျက်ရည်မစဲနှက်တဲ့ချွဲချွဲနဲ့ငိုကြွေးနေရမယ်ဆိုရင် ပါဠိစကားလုံးကအတ္တမူခောဆိုကြည့်လိုက်အတ္တမူခောပါတယ်လေအတ္တမူခောအတ္တမူခောသင်တို့ရဲ့မျက်နှာမှာမျက်ရည်မစဲနှက်တဲ့ချွဲချွဲနဲ့ငိုကြွေးနေရမယ်ဆိုရင်အဲ့ဒီအလုတ်သည်ချမ်းသာမယ့်အလုတ်လားဆင်းရဲမယ့်အလုတ်လားဆင်းရဲမယ့်အလုတ်ပါဗျာဒါဆိုရင်ချောင်ကျင်ရမှာလားပြုတ်လို့ရမှာလားချောင်ကျင်ရမှာပါဗျာအတ္တမူခောမျက်ရည်မစဲ နှက်တဲ့ရွှဲရွှဲနဲ့ဖြစ်နေမဲ့အလုတ်မျိုးတွေကိုနာကတံဘယ်တော့မှမလုပ်ဖဲနဲ့ချောင်ကျင်ရမယ်မျက်နာမှာမျက်ရည်တွေမစင်းရအောင်ငိုကြွေးနေရတယ်ဆိုတဲ့အလုတ်မျိုးဟာကောင်းတဲ့အလုတ်လားမကောင်းတဲ့အလုတ်လားကောင်းတာကိုလုတ်လို့ပျော်နေတာများသောအားဖြင့်ကြည်လေတခါတလေမှပျော်လို့မျက်ရည်ကျတယ်ဆိုတာမျိုးလည်းရှိတတ်ပါတယ်သို့တော်များသောအားဖြင့် ဟောဒီမျက်နာပေါ်မှာကြလာတဲ့မျက်ရည်ဟာကောင်းတာလို့လားမကောင်းတာလို့လားအဖေကဆူလို့အမေကဆူလို့လှုပ်တဲ့အလုတ်ဝမ်းတယ်လို့သားကြောင့်သမီးကြောင့်အမားတွေလှုပ်မိလို့ဇနီးကြောင့်မယားကြောင့်လင်ယောက်ကြားကြောင့်အမားတွေလှုပ်မိလို့စီးပွားရေးကြောင့်ဘာသာတရားကြောင့်အမားတွေလှုပ်မိတော့ဘာဖြစ်ရလဲငိုရတယ်ဘလောက်ထိအောင်ငိုရသလဲမျက်ရည်တွေရွှဲနှက်တွေတရွဲတွဲနေတဲ့တို့မျက်နာမှာ အဲ့လိုဖြစ်သွားပြီဆိုရင်တော့အဲ့ဒီအလုတ်တွေဟာဘဝတန်တရာဆင်းရဲစေမဲ့အလုတ်တွေပဲကွာတဲ့ဒါကြောင့်ဘာလို့ရမလဲအဲ့လိုအလုတ်မျိုးကိုလည်းမလုံမိစေနဲ့တဲ့သဘောပေါက်လားလောကကြီးမှာဆူယိုးစကားတစ်ခုရှိတယ်လေလင်ဆိုးမယတဖာဖာဒီထဲမှာတဖာဖာတွေများပါသလားပါပါဘာမှာတော်လိုက်တဲ့လင်တွေဗျဆရာဆန်ကလူတွေတဲကောင်း ဟုတ်လားဒီတော့လင်ကောင်းမရပါလေတော့တကြွားကြွားလင်ကောင်းမရတဲ့ကြတော့ဘာဖြစ်လဲကြည့်လိုက်သိတာပေါ့ဆရာဆန်ကလူတွေရွှေတွဲလဲငွေတွဲလဲတွေနဲ့တကြွားကြွားတွေလုံနေကြတာဟုတ်လားဒါကြောင့်ယောက်ျားမကောင်းရင်မိမလို့သူဘာဖြစ်ရလဲမျက်ရည်တွေရွှဲရွှဲဖြစ်နေရတယ်ယောက်ျားလို့သူကိုယ်တိုင်လဲဝမ်းတဲ့တော့ကရောက်ရတယ်အမိမမကောင်းရင်ယောက်ျားလဲဒီတိုင်းပဲအဖေမကောင်းရင်သားသမီးတွေဒီတိုင်းပဲသားသမီးတွေ
ြရမယ်အလုံးမျိုးဟာဘဝတန္တရာမှာဆင်းရဲစေနိုင်တာလားချမ်းသာစေနိုင်တာလားဆင်းရဲစေနိုင်ပါဘူးခရားချောင်းကျင်ရမှာလားလောက်ကန်ရမှာလားချောင်းကျင်ကြတဲ့ချောင်းကျင်ကြသဘောပေါက်တယ်နော်နောက်ပါဠိစာလုံးလေးတလုံးအလုံးမှတ်လိုက်ရောဒန်တဲ့ဗါတယ်လေဓာတ်အောက်ဆိုင်သီးသီးတင်ရှေ့ကသဝေထိုးရာကောက်ရေးချာနောက်ကဓာတ်အောက်ဆိုင်သီးသီးတင်နဲ့ရေးတယ်ရောဒန်ဆိုကြည့်လိုက်ရောဒန်ရင်မာမျိုးတိတ်ကြိတ်မိပြီးတော့ခံစားနေရမယ်ဆိုရင်မလုပ်နေရမလဲရင်မာမျိုးသိကြိတ်မိပြီးတော့ခံစားနေရမယ်ဆိုရင်ဝမ်းသာစရာလေးများရလာရင်အိမ်ကိုအတင်းပြေးပြီးတော့မရရှိတဲ့သူကမရကိုပြောမယ်တားရှိတဲ့သူကတားကိုပြောမယ်ယောက်ျားရှိတဲ့သူကယောက်ျားကိုပြောမယ်တားသမီးတွေကမိဘကိုပြောမယ်ပျော်စရာဆိုရင်တယောက်နဲ့တယောက်အမြန်မပြောချင်ဘူးလားမကောင်းတာလေးများလှုပ်ခဲမှီရင်
ရင်ထဲမှာတနှုံနှုံနဲ့ကြိတ်ပြီးတော့မလုပ်နေရလဲ။မှားသွားပြီ။မှားသွားပြီ။တည်သွားရင်တော့ဒုက္ခပဲ။မတည်ပါစေနဲ့။မှားသွားပြီ။မှားသွားပြီ။ရင်ထဲမှာကြိတ်ပြီးတော့မလုပ်နေရလဲ။ရောဒန်ရင်မှာမြို့သိမ့်ကြိတ်မိပြီးတော့ခံစားနေရတယ်ဆိုရင်မိမရေစကလုံးလေးများရိုင်းရင်သိခံပြီးတော့နားထောင်နော်။မိမရေဒီနေ့ကာရာအိုကေသွားတာကွာ။အဆင်မပြေခဲ့ဘူး။ဟိုကကောင်မလေးကမလှဘူးဟာဆို။ပြန်ပြောလို့ရလား။အကောင်ဝင်ထွန်ရလားမရတော့မပြောဘူးပေါ့မရတော့မပြောဘူးအဲ့တော့အပြင်မှာမကောင်းတာတွေလှုပ်ခဲတဲ့အခါကျတော့ဘလို့ပဲအဆင်မပြေပြေဥမာဆိုရပါဆိုဘီယာဆိုင်သွားတယ်ဟာမျိုးသားတွေပျော်ပျော်ပျော်ရပါရကာရာအိုကေဆိုင်သွားတယ်သိန်း90ကြကြံနေခဲ့တယ်သိန်း100ကြကြံနေခဲ့တယ်ဘလို့တိုင်မင်းမလဲဘလို့ပြောမလဲကာရာအိုကေသွားတော့ကွာသိန်း90ဘယ်သူယူတော့မှမသိဘူးပြောရလားရင်ထဲမှာကြိတ်ပြီးပါလို့ရလဲခံစားရတယ်ယောက်ျားချာပေးသမျှမိမကနှလုံးတီထိုးပြတယ်။ကုံရောဟန်စုထားတာလေးတွေကုံရောသိန်း3လေး50တခါတလေမိမလို့သူကအိမ်ပေါင်ပြီးတောင်ထိုးထားတာယောက်ျားမသိဘူး။ဒါမျိုးတွေအများကြီးရှိတယ်မဟုတ်လား။ရှိပါတယ်ဗျာ။ယောက်ျားရေချာထားတာချာပေးထားတာလေးတော့ကုံပြီးအိမ်ကြီးတော့ပေါင်လိုက်ပြီလို့ပြောလို့မထွက်တော့ယင်ထဲမှာကြိတ်ပြီးတော့မလုပ်ရလဲ။တယောက်ထဲသောကတွေဘလဘွားနဲ့ယင်မှာခံစားနေရမယ်ဆိုရင်တဲ့မင်းတို့တယောက်တူတယောက်ကိုပြောဆိုတိုင်ပင်လို့မရပဲနဲ့ယင်မှာကြိတ်မိတ်ခံစားနေရပြီဆိုရင်အဲ့ဒါမင်းတို့ဘဝဆင်းရဲမဲ့အလုပ်ပဲတဲ့ဒါကြောင့်အဲ့လိုမျိုးအလုပ်လဲဘယ်တော့မှမလုပ်နဲ့တဲ့တရားနာပရိသတ်ရေသဘောပေါက်လားဘယ်နှမျိုးနံပါတ်1ဆိုရင်တော့ကရောက်နေရမယ်ဆိုရင်နံပါတ်2မျက်ရည်တွှဲွှဲနှရွဲွဲနဲ့ငိုကြွေးနေရမယ်ဆိုရင်နံပါတ်3ယင်ထဲမှာကြိတ်မိပြီးတော့ခံစားနေရမယ်ဆိုရင်အဲ့ဒီအလုပ်တွေကိုမလုပ်ရမလဲနာကတန်ဘယ်တော့အခါမှမပြုလုပ်ဖဲနဲ့ရှောင်ရှားကြကြပါကုန်ဤလိုဘဂဝါဘုံလျှောက်ပါသခင်ဖယားရှင်ကိုယ်တော်မြတ်ကြီးသည်အဝစာကောင်းစွာမသွေးဟောကြတော်မူခဲ့ပါပေတတိစက်ကြောင်းလေးတစ်ခုနာကြည့်ရအောင်ဟုတ်ပြီနော်ဒီတော့တရားနာပရိသတ်ကြီးတဏှာကြီးအတိရှိသွားပြီစင်ပြေသေးရဲ့လားပြေပါပါဗျာအလွန်ဆုံးနောက်10မိနစ်ပါဗျာဟုတ်လားနောက်10မိနစ်ဆိုသိမ့်တော့မှာရပါတယ်ရဒီနာကသာထွက်တာဒီဘက်ကမလာဘူးအဲ့လိုလုပ်ပါအဲ့လိုလုပ်ပါအရင်ကဆရာတော်တပတ်တရားဟောမဂရိကဆရာတော်ငယ်ငယ်တရားဟောတယ်။အာဟောတယ်လဲဆိုနန္ဒီယမြောင်မင်းဇက်တော်ကိုဟောတာ။အာဇက်ဟော။နန္ဒီယမြောင်မင်းပါဗျာ။တရားဟောကစားဆိုတော့တရားနာပရိသတ်ကိုကကြောက်တဲ့စိတ်ကလေးကလည်းရှိတော့မိုက်ကိုဇုံကိုင်မျက်စိကိုမှေ့ပြီးတော့ဟောတာ။ပါဠိတော်ထာဂရာကြီးတအုံလုံးထောင်ကျက်ထားတာရသမျှအကုန်ရွတ်ဆိုရွတ်ဆိုပြီးတော့ဟောတာ။သုံးနာရီလောက်ခွဲသွားပြီတရားဝဲကမသိသေးဘူး။သုံးနာရီကြော်ကြော်လောက်ဟောတော့ရေကလေးကဆာလာတော့ရေတော့အောင်မဟေးဆိုခဏရက်ပြီးတော့ရေတော့မလို့မျက်စိဖွင့်ကြည့်လိုက်တာဟာပရိသတ်ကအများကြီးပဲဟာဒုက္ခပဲစာရဲကကြောက်တတ်ပါတယ်ဆိုလူမြင်တော့ဘာဖြစ်လဲကြောက်စိတ်ဝင်သွားတယ်ရေတော့မတော့ဖြစ်တော့ဟာမျက်စိကိုပြန်မှိတ်တရားဟောကြောက်စိတ်ကလေးဝင်သွားတော့တရားကမေ့သွားတာဟောလာတာကဘယ်နေရာကိုရောက်တယ်လဲဆိုရင်ဒေဝရက်လောင်းကနန္ဒီယမြောင်မင်းရဲ့ဥကောင်းကိုထုလိုက်တော့နန္ဒီယမြောင်မင်းကခေါင်းမှာသွေးတန်တွှဲွှဲနဲ့ဖြစ်နေပြီအဲ့ဒီနေရာကိုရောက်နေပြီဟာရေတော့မယ်မျက်စိဖွင့်ကြည့်ပရိသတ်မြင်တရားမေ့တော့ဘာဆက်ပြောရမှာမသိဘူးဒါနဲ့တရားကလဲနေတယ်ဒါပေမဲ့ရက်နေလို့ကလည်းမဖြစ်တော့ဟောရင်ဟောရင်နဲ့အစချနေတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရေနန္ဒီယမြောင်မင်းကြီးသည်ဒေဝရက်လောင်းရဲ့ရက်ဆက်ရုပ်မှန်မှုကြောင့်ဥကောင်မှာသွေးတန်တွှဲွှဲနဲ့မြေပေါ်ကနေတစ်ပင်ပေါ်ကိုခုန်တက်သွားတယ်။ဟောမြေကြီးကနေပဲခုန်တက်ဆက်စင်းစားဘာဟောမှမသိသေးဘူး။တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရေနန္ဒီယမြောင်မင်းကြီးသည်သွေးတန်တွှဲွှဲနဲ့ဟောတစ်ပင်ကြီးရဲ့တောင်ငိုင်းကနေမြောက်ခိုင်းကိုကူးသွားပြန်ပြီ။ဟာခိုင်းနေအပေါ်တက်လိုက်အောက်တက်လိုက်ကူးနေတာမပြီးဘူး။တရားဝဲကသိန်းတော့မှနန္ဒီယမြောင်မင်းသိရင်ဘာဖြစ်ပလဲ
သီးပြီးသိမ့်ယုံကြံတော့တာသူကဒီနေရာမှာကတ်မိနေတာဟာတိုက်တိုက်ဆိုင်ဆိုင်ဗျာကံကကောင်းသလားဆိုးသလားမပြောတတ်ဘူးဘာဖြစ်လဲတရားနာပရိသတ်ရှေ့နာကရင်ခွင်ပိုက်ကလေးတယောက်ကိုရင်ခွင်ပိုက်ထားတဲ့ကလေးအမိတရားနာတဲ့ကပါတယ်ကလေးကထငိုတယ်ကလေးငိုတာတွေပါလေဘုန်းကြီးခေါင်းနဲ့မရောက်ဘူးကလေးငိုတာမကြဘူးသူ့မြောက်ကြီးတောင်ခုံလိုက်မြောက်ခုံလိုက်ဒါနဲ့ဒုက္ခရောက်နေတာကလေးငိုတာကပြဿနာမတက်သေးဘူးကလေးအမိလျှော့တော့မှပြဿနာတက်တယ်ကလေးအမိကအတန်ကြဲကြဲနဲ့ကလေးလျှော့တယ်စကလုံးလေးများရိုင်းရင်သီးခံပါဗျာဟဲ့မตาလေးငိုမနေနဲ့ပြန်ကျင်မနေနဲ့ဟိုပလင်ဘော်ကနင့်ပထွေးမြောက်ကြီးကခုထိမသေးသေးဘူးဟုတ်လားပလင်ဘော်ကဘာလဲလဲနင့်ပထွေးမြောက်ကြီးကခုထိမသေးသေးဘူးတဲ့ဆိုတော့မှဘုန်းကြီးကအဲ့ဒါသွားကြတာဟာတရားသိမ့်တော့ရပြီဟာဆိုဒုံမင်းတရားရှိခင်သူတော်စင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရေဟောဒီပလင်ဘော်မှာရှိတဲ့ပထွေးမြောက်ကြီးသည်မှန်သွားမသွေးသေးကြပါလေဂုံတည်းဆိုတရားနာပရိသတ်ကတတိဆိုတာရုခေါ်တရားဘွယ်သိနာဒီတော့တရားနာပရိသတ်ရေဒီပလင်ဘော်ကပါကြီးတော့ဘယ်မြောက်ကြီးရမှာတော့ခုံကြီးငိုတော့တိုင်နေတာမြတ်ဩမြောက်ဖြစ်မှာဆိုလို့ကြိုတားထားကမှာမြောက်ကြီးဆိုတော့မလုံနဲ့မကြခင်သေးတော့မှာနော်ဆယ်မနှစ်လောက်သီးခံပြီးတော့နားထောင်ဒီတော့တရားနာပရိသတ်ရဲ့ဇက်ကြောင်းလေးတစ်ခုကိုတန်ဝေကယူကြည့်ရအောင်ဘယ်သူအကြောင်းပြောမလဲဆိုရင်ရောဟိနီပြောကြည့်လိုက်ရောဟိနီနာမဘယ်သူလဲရောဟိနီဆိုတဲ့အမျိုးသမီးဟာအရှင်အနုရုဒ္ဓာသာသနာမှာထင်ရှားကျော်ကြားခဲ့တဲ့အရှင်အနုရုဒ္ဓာရဲ့နှမအရင်မျိုးနွယ်ကဘယင်ရဲ့မျိုးနွယ်တွေဘယင်းရဲ့ရောဟိနီသည်ဘယင်းရဲ့ဘာလဲသမီးပေါ့အဖေအမေကဘယင်းသူကဘာဖြစ်လဲဘယင်းရဲ့သမီးဒီတော့ဘယင်းသမီးလို့ပြောလိုက်တဲ့အတွက်ကြောင့်လောကချမ်းသာတွေတရားနာပရိသတ်ကြီးပြောဖို့လိုပါမလားမလိုပါဘူးတလောကလုံးတနိုင်ငံလုံးရှိသမျှသူတို့အလုံးပိုင်တာပဲမဟုတ်လားအလုံးပိုင်တယ်လောကချမ်းသာတွေပြောစရာမရှိဘူးနန်းတော်ကြီးတစ်ခုလုံးဘယ်နေရာကိုနင်းလိုက်နင်းလိုက်မြေပေါ်မှာရှိမကြရဘူးတဏ္ဍတော်လုံးဟာရွှေတွေငွေတွေကြောက်တံပရများတွေကြည့်ပဲဒီတော့ရောဟိနီဟာဘယ်သူရဲ့သမီးလောကချမ်းသာတွေမပြည့်စုံဘူးလားဒါပေမဲ့ရောဟိနီကိုတိုင်းပြည်ခုနှစ်ပြည်တော်ကိုကြေးမောင်းခတ်၍ရောဟိနီကိုလိုချင်တော်သူများလားလကားပေးပါတယ်ယူကြပါဆိုရောဟိနီဘယ်သူမှမယူဘရင်ရဲ့သမီးကိုမောင်းခတ်ပြီးတော့ပေးတာနော်ဘယ်သူမှမယူဘူးဘယ်သူမှပေးမရဘူးရောဟိနီရဲ့အလှတွေလာခံစားကြပါကြည့်ကြပါရှုကြပါဆိုရင်အတောင်30အကွာလောက်ကလှည့်ပြန်သွားကြတယ်ဘာကြောင့်လဲဆိုရင်ရောဟိနီဆိုတဲ့အဲ့ဒီဘရင်သမီးရဲ့ခန္ဓာကိုယ်မှာဒီကိုယ်လုံးမျက်နှာမှစ၍ဒီကိုယ်လုံးနူနာယောဂါတွေဆွဲကပ်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးအေးတဇိုဇိုနဲ့ဘာဖြစ်လဲနူနာယောဂါဆွဲနေတယ်ဒါကြောင့်မို့လို့သူ့ရဲ့အနားမှာရှိတဲ့ဝန်တန်းလို့ပြောရမှာပေါ့လေသူ့ရဲ့ပြုစုစောင့်ရှောက်တဲ့သူ့ရဲ့အခိုင်းအစီတွေဒါလျင်သူ့အနားမှာနေရတယ်ဒါတော့ဘယင်းကြောက်လို့သူ့ကြောက်လို့အာနာကြောက်လို့နေကြရတယ်ဘယ်သူမှအနားမကရှင်ဘယင်းကတားလို့သူအနုရုဒ္ဓါကလည်းဘာလို့သွားယဟန်ဝက်သွားတယ်မျိုးဆက်ကလေးကြံဖို့သမီးတော်ကိုယောက်ျားပေးစားပြီးတော့တားတော်ထွန်းကားဖို့ကြံစီတော်လည်းပဲသမီးတော်လိုချင်တဲ့လူတယောက်မှဘာဖြစ်လို့နူနေလို့ဘာဖြစ်လို့ဒါလဲနူနေလို့နူနေလို့ဘယ်သူမှအနာမကနိုင်ဘူးအနုရောဓာနားလာရင်အော့အံပြီးတော့အကုန်ပြန်ကြရတယ်ဒါကြောင့်အလကားပေးပါမယ်ဘယင်းသမီးတော်ချမ်းသာစွာလောကချမ်းသာတွေပြည့်စုံစွာထားပါမယ်ဘယ်သူမှမလိုချင်ကြဘူးရောဟိနီဘာစည်းစိမ်ပြည့်စုံနေသူဘဝတကယ်ချမ်းသာရဲ့လားဒါဆိုရင်တရားနာပရိသတ်ရေလောကစည်းစိမ်ချမ်းသာတွေပြည့်စုံယုံနဲ့တော့လောကကြီးမှာချမ်းသာတယ်ဆိုတာစစ်မှန်သောချမ်းသာကိုရနိုင်တာရနိုင်မှာမဟုတ်ဘူးဆိုတာရောဟိနီယတာရကပဲပေါ့မှန်ရဲ့လားရောဟိနီယတာရကပဲပေါ့ဒီတော့တကူလုံးအကြီးတစိုးစိုးထွက်နူနာယောဂါခံစားနေရတဲ့ရောဟိနီ
တရက်ကြတော့သူ့ရဲ့အကိုအနုရုဒ္ဓကနန်းတော်ထဲပြန်လာတယ်သူနှမလေးကိုခေါ်တယ်ကဲငါနှမမင်းပိုင်ဆိုင်တဲ့ဟောဒီနူနာယောဂါတွေပြောက်ဖို့အတွက်အကြံပေးမယ်ကွာမင်းပိုင်ဆိုင်ထားတဲ့ရွှေငွေအဝတ်တန်းစာတွေရောင်းကြောင်းကောင်းကောင်းဆောက်ကြောင်းတောင်ဘာကြောင်းလဲဆိုရင်စွန်းစားကြောင်းဆောက်ခိုင်းတာဘာကြောင်းဆောက်ခိုင်းနေတန်ဃာတွေအများဆုံးအသုံးပြုရတဲ့စွန်းစားကြောင်းဆောက်စွန်းစားကြောင်းဆိုတာပေးခြင်းပေးမယ်တေးခြင်းတေးမယ်အမြဲမပြတ်တန့်ရှင်းရေးလုပ်နေရတဲ့ကြောင်းမျိုးကိုစွန်းစားကြောင်းဆောက်ကိုပိုင်ဝက်စားတွေရောင်းရွှေငွေတန်းစာတွေရောင်းကြောင်းကောင်းကောင်းဆောက်စွန်းစားကြောင်းဆောက်ကြောင်းဆောက်နေစေကာလမှာလည်းပဲလိုအားဌာနတွေပါဝင်ကြောင်းပြီးသွားရင်လည်းပဲတန်ဃာတော်ရှင်သူမြတ်တွေရဲ့ဝေယဝက်စားလို့ပကံနေစေကုသိုလ်ပြုကွာဆိုအနုရောဓာကလမ်းညွန်တယ်အဲ့ဒီသူ့ရဲ့ကိုတော်ကြီးလမ်းညွန်တဲ့အတိုင်းသူပိုင်ဆိုင်သမျှစီရင်ဥစ္စာတွေရောင်းချသူကိုယ်တိုင်ဝေယဝက်စားတွေဆောင်ရွက်တန်ဃာတော်ရှင်သူမြတ်တွေရဲ့ဝေယဝဲစားတွေဆောင်ရွက်ဆွမ်းသာကြောင်းကြီးဆောက်ကြောင်းကြီးပြီးပြီဆိုတဲ့နေ့ကြတော့ကြောင်းရည်သက်ချပွဲလုပ်တယ်။ဘုရင်သမီးတို့ဆောက်တဲ့ကြောင်းရည်သက်ချပွဲဆိုတော့တနင်္ဂနွေလုံးမှာရှိတဲ့တထေးတွေတကြွေတွေဘုရင်နဲ့အိမ်နီးချင်းဖြစ်တဲ့ဘုရင်တွေအကုန်လာကြတာပေါ့ကြီးကျယ်တဲ့အခမ်းအနားကြီးကြောင်းရည်သက်ချပွဲကြီးလုပ်ကြတာဒီလိုကြီးကျယ်တဲ့အခမ်းအနားမျိုးကြီးမှာကြောင်းအလှရှင်ဖြစ်တဲ့ရောဟိနီသည်နုနုရွာရွာခန့်ခန့်ညာညာနဲ့အလှပြပြီးတော့နေရမယ့်အချိန်လေဟောဒီလိုအခမ်းအနားမျိုးကြီးမှာ तू လာနိုင်ရဲ့လားနေနိုင်ရဲ့လားနေနိုင်ပါဘူး तू ပရိသတ်ထဲကိုဝင်လိုက်ရင်ပွဲကဘာဖြစ်ပလဲရောဟိနီဘလောက်တနာစရာကောင်းတယ်လေ तू ကိုယ်တိုင်ငွေကုန်ကြေးကြခံအာကျုံမန္တန်ဆောက်ထားတဲ့ကြောင်းပရိသတ်အပေါင်းတို့စိတ်ရှမ်းသာကိုရှမ်းသာကုသိုလ်ပြုကြပါစေဆိုပြီးတော့သူခမရပရိသတ်ထဲမလာနိုင်ဘူးသူနေရာမှာနေရာလေးခင်းပြီးတော့ရေသက်ခွက်ကလေးအလွတ်ထားထားတယ်မြတ်စွာဘုရားလာတော့မေးတယ်ဟေးအလှရှင်ဘယ်မလဲအလှရှင်ကဘယ်သူလဲအရှင်အနုရုဒ္ဓကတပည့်တော်ရဲ့နှမရောဟိနီပါဘုရားဘာဖြစ်လို့မလာသလဲခေါ်စမ်းကွာအကျိုးအကြောင်းလျှောက်ပြတယ်မြတ်စွာဘုရားကကဲခေါ်မှသာခေါ်စမ်းကွာဆိုပြီးတော့ရောဟိနီကိုခေါ်လိုက်တယ်ရောဟိနီအိတ်ခမ်းအတွင်းကထွက်လာပါပြီဆိုကြတဲ့ကတရားနာပရိသတ်ကြီးအာလုံးသောပရိသတ်တွေဘာလောက်ကြရသလဲနှကောင်းချုံပါဇက်ပိတ်အကုန်လုံးတော့ကရောက်ကြရတယ်အကုန်တော့ကရောက်ကြရတယ်မြတ်စွာဘုရားရဲ့ရှေ့မှာလာတရားနာတော့မြတ်စွာဘုရားရဲ့နှုတ်တော်ကပြောလိုက်တဲ့စကားလေးတခွန်သိမ့်မှတ်သားဖို့ကောင်းတာပဲတရားနာပရိသတ်ကြီးမြမလိုလေးပြောမယ်အလုံးရင်ထဲမှာမှတ်လိုက်ရှစ်သမီးရောဟိနီတဲ့တန်တရားမှာမှားခဲ့မှာတော့ဆင်းရဲပြီပေါ့ကွာတဲ့တန်တရားမှာဘာဖြစ်ခဲ့လို့မှားခဲ့တာပါဘုရားဘာဖြစ်နေရတယ်တန်တရားမှာဘာဖြစ်ခဲ့လို့မဖြစ်ဘူးပါဗျာခုဘာဖြစ်နေရတယ်ရှင်သမီးရောဟိနီတဲ့တန်တရားခยีသွားတဲ့နေရာမှာမှားခဲ့မှာတော့ဆင်းရဲမှာပေါ့ကွာမြတ်စွာဘုရားနှုတ်တော်ကညှီးချတယ်မြတ်စွာဘုရားကရောဟိနီရဲ့ဘဝနောက်ကျောင်းလေးကိုအဲ့ဒီမှာပြန်ပြောတယ်ရောဟိနီတဲ့တခုသောဘဝမှာဘယင်းရဲ့မိဖုရားကြီးဖြစ်ခဲ့ဘူးတဲ့ဘယင်းရဲ့မိဖုရားကြီးဖြစ်တဲ့အဲ့ဒီအချိန်မှာဘုရင်ကမိဖုရားကြီးကိုကြော်ပြီးတော့ကရှေတဲမတယောက်ကိုကြိုက်မိသွားတာရှစ်မိသွားတာဒီတော့မိဖုရားကောင်ကြီးကိုကြော်ပြီးတော့ကရှေတဲမတယောက်ကိုသွားရှစ်တော့မိဖုရားကောင်ကြီးအနေနဲ့ဘာဖြစ်မလဲဒေါသဖြစ်မယ်ဖြစ်လာတဲ့ဒေါသကိုမထိန်သိမ်းနိုင်တော့သူ့ရဲ့အပေါင်းပါတွေနဲ့သူ့ရဲ့တပည့်တွေနဲ့တိုင်ပင်ပြီးတော့အဲ့ဒီကရှေတဲမကိုပျက်စီးရာပျက်စီးချောင်းကြံ့စီတယ်ဘယ်လိုကြံ့စီသလဲဆိုရင်ကရှိတဲ့မှာအိတ်တဲ့အိတ်ရပေါ်မှာခွေးလျားသည်မှုန်နေဖြူတယ်။အဲ့ဒီကရှိတဲ့မှာရေချိုးမဲ့ရေကန်ထဲမှာခွေးလျားသည်မှုန်နေဖြူတယ်။အဝတ်ဗီဒိုတွေထဲမှာခွေးလျားသည်မှုန်နေဖြူတယ်။အဲ့ဒီကရှိတဲ့မှာပတ်သက်တဲ့တစ်ဆောင်လုံးတစ်အိမ်လုံးအသုံးအစွဲတွေအကုန်လုံးကိုခွေးလျားသည်မှုန်ဖြူပြီးထားလိုက်တာ။ကရှိတဲ့မှာကဘယင်ကြီးသွားဖြော်ပြပြီးပြန်အလာအိတ်ရပေါ်မှာမောမောနဲ့လှဲအိတ်တော်ဘာနဲ့တွေ့ဟာရားလိုက်တာရားလိုက်တာဟာရေချိုးမှဖြစ်မယ်ဆိုအဝဲစားရှို့ရေချိုးတော့ရေထဲမှာကလည်းဟာရေတွေမြန်မြန်တုံးမှဖြစ်မယ်ဟေးဆိုတပတ်တင်နဲ့ယူထုတ်လိုက်တော့လေနောက်ဆုံးမှအဲ့ဒီကရှေတယ်မှဒီခန္ဓာကိုတစ်ခုလုံးပေါက်ပြဲပြီးတော့အဲ့ဒီရားတဲ့ဒဏ်ကြောင့်တစ်ခုလုံးပေါက်ပြဲယောဂါဆွဲကပ်ပြီးတော့သေရတယ်ဘသူပြုတ်ခဲ့တာလဲရောဟိနီဆိုတဲ့မိဖုရားအလောင်းလျာနော်မိဖုရားအလောင်းလျာမိဖုရားကြီးပြုတ်လိုက်တဲ့အဲ့ဒီအကြောင်းကြောင့်ကရှိတယ်မှဒီအဲ့ဒီဘဝမှာ
ဟာတကိုလုံးနူနာတကိုလုံးခန္ဓာကိုပေါက်ပြဲဆုတ်ပြတ်ပြီးတော့ဘဝဆုံးသွားရတယ်။ရောဟိနီမိဖုရားကြီးဟာဖြစ်လာတဲ့ဒေါသသူ့ရဲ့ကာယကံဝစီကံမနောကံတွေကိုမထိနိုင်မဲနဲ့ပြုတ်လိုက်တဲ့အဲ့ဒီအကုသို့ကံကြောင့်ငရဲမှာဘဝပေါ်များစွာခံရတယ်။ငရဲကလွတ်လာတဲ့ဘဝတိုင်းဘဝတိုင်းတွေပဲနူနာယောဂါဆွဲကတ်တဲ့ဘဝမျိုးကြုံရတယ်။နောက်ဆုံး မြတ်စွာဘုရားနဲ့တွေ့နိဗ္ဗာန်ကိုဆံဝင်ရတော့မယ်ဘဝမှာတောင်တရားနာပရိသတ်ရေရောဟိဏီသည်ဘာဖြစ်ခဲ့လဲနူနာယောဂါဆွဲကတ်ခံရတယ်ဘာဖြစ်ခဲ့ရတယ်ဘဝနောက်ကြောင်းကိုပြန်ကြည့်လိုက်တော့အကြောင်းမဲ့ဖြစ်တာလားမှားခဲ့လို့လားသူရဲ့ကာယကံဝစီကံမနောကံကံသုံးပါးကိုမထိနိုင်ခဲ့ဘူးစိတ်ကိုအလိုလိုက်ပြီးတော့ဘာကျူးလွန်ခဲ့လဲ အမှားကိုကျူးလွန်ခဲ့တယ်။ဘာကျူးလွန်ခဲ့။ဟာအဲ့ဒီလိုလှုပ်ပြီးတော့မှငါမှားသွားပြီ။အနုတ္တပတိသူပူလောင်ရတယ်။ငါမှားသွားပြီ။ကရှိသည်မှာသေပြီဆိုတဲ့အတန်ကိုကြားတော့မှငါမှားသွားပြီ။မျက်ရည်တွေကျပြီးတော့ငိုကြွေးရတယ်။ငါဒီအကုသိုလ်ကံကြီးနဲ့ဒုက္ခရောက်တော့မှာပဲလို့ယင်ထဲမှာကြိတ်မေးပြီးတော့ခံစားရတယ်။ကောင်းတာကိုလှုပ်လို့လား။မကောင်းတာကိုလှုပ်လို့လား။ မကောင်းတာလုတ်ခဲ့တဲ့တန်တရားမှာမှားခဲ့တဲ့အဲ့ဒီအမှားကြောင့်ငရဲမှာဘဝပေါင်းများစွာခံရ၍ဘဝဆက်တိုင်းဆက်တိုင်းနူနာယောဂါဖြစ်၍ဆင်းရဲခဲ့ရခြင်းသည်တရားနာပရိသတ်ရေတန်တရားခရီးသွားတဲ့နေရာမှာဘာဖြစ်ခဲ့လို့ဒါဆိုရင်တို့များဘဝချမ်းသာဖို့ဘဝတန်တရားခရီးသွားနေကြတဲ့တို့တွေသည် กายกังวสีกังมโนกังกูเยบะซันเนี่ยเล็ดดิโกนายอองทิ้งล้วยบวชตันตยาคยีมาบ่มาผิดจาโบโลอะมามะลุ้มมิซีโบโลเด้เปาะบ่มาลุ้มมิซีโบอะมามะลุ้มมิซีโบอะมามะลุ้มมิซีโบโลเด้เมษวาพะยาก็โรหิณีโกบวชนอกจองลีเปลี่ยนเปาะเตียฮ้อไปတော့มาแกยินတော့เป้ซะยามาบ่ชิตะมียาเมมาแกโลเป้ยาดาบ่สุบิ่တော့ ရောဟိဏီကိုဘဝနောက်ကြောင်းပြန်ဟောပြီးတော့ရေဆက်ချတာရေဆက်ချတဲ့ရေခွက်ခရဲကရေလဲကုန်းရောဟိဏီရဲ့အာဟုသူကံဝေကျွေးတွေလဲကုန်ပြီးတော့နူနာယောဂါတွေအလုံးပျောက်၍ရောဟိဏီဘာဖြစ်ရသလဲချမ်းသာရရသွားခဲ့တယ်။သဘောပေါက်တယ်နော်။ရောဟိဏီရဲ့ဘဝအကြောင်းလေးကိုကြည့်လိုက်ရင်ဘယင်းရဲ့သမီးတော်လောကချမ်းသာတွေတုံးမကုန်ဖြုံးမကုန်အောင်ချမ်းသာမယ်ဆိုတာယုံမှတန်တရားဖြစ်စရာ သို့တော်သူချမ်းသာခဲ့ရဲ့လားချမ်းသာခဲ့ပါဘူးဗျာဒါကိုထောက်ဆသောအဖြစ်လောကချမ်းသာတွေပြည့်စုံတိုင်းချမ်းသာမယ်ဆိုတာကတော့တေချာပေါက်မပြောနိုင်ဘူးတေချာပေါက်မပြောနိုင်ဘူးဒီတော့လောကကြီးမှာတို့များတို့များဘာကြောင့်များဆင်းရဲတွေနဲ့ကြုံနေရသလဲလို့ဘဝရဲ့အကြောင်းကိုစမ်းစစ်ကြည့်ရင်အကြောင်းမဲ့ဆင်းရဲတာလားတန်တရားမှာမှားခဲ့လို့လား နိုင်ငံတော်မကောင်းလို့ကိုဆင်းရဲနေတာလားကိုမှားခဲ့လို့ကိုဆင်းရဲတာလားကိုမှားခဲ့လို့ဆင်းရဲတာလားသဘောပေါက်လားသဘောပေါက်ပါဗျာဒါကြောင့်ဘသူမှအပြစ်မတင်တဲ့ဆင်းရဲတဲ့နိုင်ငံမှာလူလာဖြစ်တာဟာမကောင်းတဲ့နေရာမှာလူလာဖြစ်ပြီဆိုကြတဲ့ကိုကကိုမကောင်းလို့လေသူတော်ရှင်းရှင်းဘာဖြစ်လဲတရင်လွေလွေလူယုတ်မှာဟာလူယုတ်မှာနဲ့ပေါင်းမိတာပဲ မသူတော်ဟာမသူတော်နဲ့ပေါင်းမိတာပဲသူတော်ကောင်းဟာသူတော်ကောင်းနဲ့မကောင်းတဲ့လူတွေလာဆုံရတဲ့ဟောဒီနေရာမှာဘယ်သူမှအပြစ်တင်ဖို့တော့အဲ့ဒါသဘောပေါက်သဘောပေါက်လားပေါက်ပါဗျာဘယ်သူကြောင့်တို့တွေဆင်းရဲနေတာလဲတန်တရာခီးမှာကိုလုတ်ခဲ့မိတယ်အမှားတွေကြောင့်ဆင်းရဲနေကြတာပဲဒါကြောင့်ဘဝတန်တရာခီးသွားနေကြတဲ့တို့တွေသည် ယခုဘဝရောနောက်ရလာအောင်မယ်ဘဝပေါင်းများစွာရောချမ်းသာတဲ့လူဘဝတစ်ခုကိုပိုင်ဆိုင်ကြစေဖို့ရန်အတွက်တရားနာပရိသတ်ကြီးလွယ်လွယ်ပြောရင်တော့တန်တရာခရီးမှာဘာမပါဖို့လို့ဘာမပါဖို့လို့အမှားမပါဖို့လို့တဲ့ချမ်းသာတဲ့လူသားတို့ရဲ့ဘဝတွေကိုပိုင်ဆိုင်နိုင်ဖို့နံပါတ်1ကိုယ်ွယ်မှုမှန်ရမယ်ဘာမှန်ရမယ် နံပါတ်2ပါဇက်နဲ့လက်ကိုနိုင်အောင်ထင်းရမယ်နံပါတ်3ဘာပြောသလဲ
ဆိုရင်နေရာတဲ့အလုပ်တွေကိုမလုပ်နဲ့ငိုကြွေးနေရာတဲ့အလုပ်တွေကိုမလုပ်နဲ့တယောက်တည်းရင်ထဲမှာကြိတ်မိပြီးတော့ခံစားနေရတဲ့အလုပ်မျိုးတွေကိုမလုပ်နဲ့ဒီအကြောင်းတရားတွေကိုချောင်ရှားရွေးပါဇက်နဲ့လက်ကိုနိုင်အောင်ထိန်ကိုကျင့်သီလာတွေကောင်းမွန်စင်ကြယ်ပြီးတော့မှန်ကန်တဲ့ကိုယ်ွယ်ရာတွေကိုတို့မြားရကြပြီဆိုရင် တရားနာပရိသတ်ရေတို့မြားဘဝဘာဖြစ်ပြီလဲရှားနာပြီလို့အားလုံးသဘောပေါက်သွားရင်ဟောဒီမြောက်ကြီးသေးလို့ရပြီပေါ့ဗျာအားလုံးသဘောပေါက်သွားပါပြီနော်ဒါကြောင့်မို့လို့အနန္တကိုင်းဝင်ကျေးဇူးရှင်အားလုံးတို့ရဲ့ဂုံကျေးဇူးများကိုကြီးမျှော်မြတ်စွာဘုရားရှင်ရဲ့ဂုံတော်ကိုပူဇော်သောအဖြစ်ကျင်းပပြုလုပ်တဲ့ဟောဒီဓမ္မပူဇာတဲ့ဘက်မှာတို့မြားအားလုံး ဒါနသီလတို့နဲ့သာလျှင်မကငါးမိနစ်ခန့်မြဝိပဿနာတရားကြိုးစားအားထုတ်၍အမျက်ဆုံးပူဇော်မှုတွေနဲ့ပူဇော်ကြရအောင်အားလုံးမိမိတို့အားထုတ်ဖို့သောဤကမ္မထမ်းများကိုပြန်လည်အမှတ်ရ၍ငြိမ်းချမ်းစွာဖြင့်ဝိပဿနာအလုပ်ကိုကြိုးစားအားထုတ်၍အနန္တဂိုင်းဝင်ကျေးဇူးရှင်အားလုံးတို့ရဲ့ဂုံကိုကြီးမြော်ကပူဇော်ကြပါကိုအောင်စို လူဘဝတစ်ခုရလာတဲ့အခိုက်အတန့်မှာတန်ဖိုးရှိတဲ့လူသားတို့ရဲ့ဘဝကိုပိုင်ဆိုင်ဖို့ဆိုတာဟာတို့များဘုရားဘာသာဝင်များအနေဖြင့်ကြည့်ရင်တော့ဘုရားဘာသာဝင်အားလုံးတို့ရဲ့တန်ဖိုးလူသားတို့ရဲ့ဘဝတန်ဖိုးစီဝိပဿနာအလုပ်ကိုကြိုးစားအားထုတ်ရှင်မယ်ဒါကြောင့် တို့မြာဘုရားဘာသာဝင်သူတော်စင်အားလုံးတို့တရွေသည်အမြဲမပြတ်မိမိတို့ရဲ့ခန္ဓာနှင့်တကွဟောဒီတန်တရားတစ်ခုလုံးမှာရှိတဲ့ယုံနံဓမ္မသင်္ခါရတွေအားလုံးကိုတတိကညာဆိုင်၍အနေစာဒုက္ခအနတ္တလို့လက္ခဏာ၃ပါးထင်အောင်ရှုစင်ခြင်းပြီးတော့ဝိပဿနာအလုပ်ကို အမြဲမပြတ်ကြိုးစားအထုတ်နေရမယ်ဓမ္မသာလျှင်တန်ဖိုးရှိတဲ့လူသားတို့ရဲ့ဘဝတစ်ခုကိုရရှိပိုင်ဆိုင်နိုင်ရမှာဖြစ်တယ်။ဒုံမေတရားနဲ့မွေလျော်တရားနဲ့ပြောကြကုန်သောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သံသာရပါရင်ကတံသံသာရကံတစ်ဖက်ကိုလှမ်းတက်ရှင်ကြကုန်သောသင်တို့တို့ရည်သည် သံသာရပါရင်ကတံဘဝသံသာရခရီးမှာဆန္ဒတရားတွေကိုရှာဖွေကကြိုးစားအားထုတ်နေကြကုန်သောသင်တို့တို့ရည်သည်တံမှာလောဘဒေါသမောဟအာနေကြကုန်၍တစ္ဆာတရားကိုစောင့်တည်ကုန်သောတရဏံကိုယ်ခွေရာတွေကိုလဘတိရကြကုန်၍၎င်း သီလဝန္တသာမိမိတို့ရဲ့ခန္ဓာမှာကလျာပါတဲ့ပါဇက်နဲ့လက်ကိုနိုင်အောင်ထင်းထင်းဆောင်းချောက်၍ကိုကျင့်သီလတို့နဲ့ပြည့်စုံကြကုန်၍၎င်းအနုတ္တပတိအမြဲမပြတ်စိုးရင်တော့ကရောက်ကြကုန်သောအလုပ်တို့နှင့် အတ္တမူခောမျက်နာပေါ်မှာမျက်ရည်မဆဲနှစ်တွဲွှဲနှင့်ငိုကြွေးနေရကုန်သောအလုပ်တို့ကိုရောဒံရင်မာမြို့သိကြိတ်မေ၍ခံစားနေရခြင်းတည်းဟုသောအလုပ်တို့ကိုနဂတံဘယ်သောအခါမှမပြုလုပ်ကြကုန်မယ် ချောင်းကျင်းကြကုန်သောချောင်းရှားကြကုန်သောသင်တို့တို့သည်
Tandi badan. Hori bawa dandara hori bawa kanama. Loka chandaro nidagwa. Eri loka chandari teta longgong miyade. Loka udara di hudo chandase chandamango. Jayu bain sain. Miamau piu nai on joza ato nai nyare. Jayu bain sain nai nyare durogong miyapi on. Joza ato nai nya wawego ilo taitun nozo yin. Awo sa kaun zwa madwe ho jaro muge wawe dhidi.